นะโมนะตโมัสสะปัตตะภะคะวะโตโตสัตโตอะระอะระหหัะตโตโตธัมมาธัมมะสัมโพธัมธมิะญปาัตตตาะสาธุสาสธาุสาธธุุสาธุสาธุอารมณ์ดีมิงกระบะตะกายโตตะกมายโตทีนี้อุสินโตกาตีมหาตรีปัฏฐานะนอกสองอปายผิดต่อธาตุมนัตติกาลาสุดะอปายก็ตามเลยบ่เนาะอีธาตุมนัตติกาลามากายเวทนากะยุคตะตะก็เตียชุมัตเตบ่เนาะစိတ်တဝေဒနာကအာစိတ်တဝေဒနာနဲ့ဝေဒနာနုပန္နနာကနာမ်ကိုရှုတယ်ဘောနောနာမ်ကိုရှုတယ်ဓမ္မာနုပန္နနာကရုပ်ရောနာမ်ရောနှစ်ပါးလုံးရှုမှတ်တယ်လို့အဲ့လိုမျိုးပြောတယ်ဘောနောစရောအားကြောင့်ဥစဉ်တို့ဒီမဟာတိပဋ္ဌာန်တရားတော်ကိုရှုမှတ်ရင်ကိုယ်ဘယ်ဟာနဲ့ရှုရလဲဆိုတာပို့ပြီးတော့အဲ့ဒီကိုရှုတဲ့တရားကိုကိုတည်အောင်လို့အကြောင်းမြတ်စွာဘုရားကဉာဏ်ရန်မဟာစာကြီးကျယ်သောတတိဆိုတာတတိပေါ့နော်ဒီမြန်တတိရှိဘုရားဆရာနောက်ဆုံးအခန်းကဏ္ဍဖြစ်သောဓမ္မနုပဒနာမနောဒီဓမ္မနုပဒနာရဲ့ပထမအဆုံးကတော့နိဝရဏတရားနိဝရဏတရား၅ပါးပါနော်ဒါတော့နိတိတဆိုတော့အကျေတဝိမြတ်စွာဘုရားရှင်းပြထားတဲ့ဟာဒီဟာကဒီပါဠိတော်ကလိုဒီဟာတော့ဒီဟာတော့ပါဠိတော်လို့ပေါ့နော်ပါဠိတော်လို့ဒါမြတ်စွာဘုရားကပါဠိတော်လို့ရှင်ဒီမှာကဘယ်လိုပြောရလဲဘယ်လိုပြောလဲဆိုတော့ဒီဓမ္မနုပဒနာဝေဒနာတတိပဋ္ဌာန်ရဲ့အကျေတဝိင်ဖြစ်တော့တရားမပုံမှန်ဤဒီနိဗ္ဗာန်တရား၅ပါးအခန်းတွင်မှာဘယ်လိုမျိုးမှတ်ရမလဲဆိုတော့မြတ်စွာဘုရားကမင်္ဂကထင်္စဖိခဝေတမေတုဓမ္မနုပတ္တိဝိဟရတိဣဒဖိခဝေဖိခုတမေတုဓမ္မနုပတ္တိဝိဟရတိပိဇတ်တုနိဝရဏေတုဒါတော့ဒီဟာကပါဠိလိုပေါ့နော်ဒီသူဆိုလိုရင်းနဲ့ဒီအတိတ်ပေကပါတယ်ဆိုတော့ဒီယဟန်တော်များအလုံးယဟန်တော်များအလုံးနဲ့ဒီတရားအားထုတ်နေတော့ယောဂီပုဂ္ဂိုလ်တရားကိုတကယ်လူလာတော့ပုဂ္ဂိုလ်အားလုံးတရားကိုဘယ်လိုမျိုးမှတ်ရမလဲဆိုတော့တမေတုဆိုတာကမိမိရဲ့ခန္ဓာကိုယ်ပေါ်တော့ယောက်ျားမိန်းမရဲ့လို့မတ္တမပဲညတ္တဝါကောင်ငါ့ငါ့ခန္ဓာငါ့ကောင်မတ္တမပဲဒီမှာယုံနာနေတော့မြင်ပေးတဲ့ချိန်မှာအဲ့ဟာတရားရှုမှတ်တယ်လို့ပဲတရားရှုမှတ်နေရရောက်သွားပြီပေါ့နော်ဒီမှာကထင်းစဒီတရားကိုဘယ်လိုမျိုးမှတ်ရမလဲနဲ့မြတ်စွာဘုရားကဒီမှာရှင်းပြတယ်ယန္တိတံဒီယန္တိအကုန်လုံးကဘယ်လိုမျိုးမှတ်ရမလဲဆိုတော့ဒီဣဒဖိက္ခုဒီတရဏတော်မှာနေတဲ့ယဟန်တော်တော်ကောင်ဒါမှမဟုတ်ယောဂီပုဂ္ဂိုလ်တော်ကောင်တရားအားထုတ်နေတဲ့ပုဂ္ဂိုလ်တွေအကုန်လုံးနဲ့ဒီပင်စာတုနိဝရဏပင်စာတုနိဝရဏေတုဒီနိဝရဏတရား၅ပါးကိုဘယ်လိုမျိုးရှုမှတ်ရမလဲဆိုတဲ့ဟာကိုအသေးစိတ်ချင်းရှင်းပြသွားမယ်နဲ့မြတ်စွာဘုရားကဒီမှာမိဒီပိုက်မှာတော့ဘယ်လိုမျိုးပြောလဲဆိုတော့ဒီတရားအားထုတ်နေတော့ပုဂ္ဂိုလ်တွေအကုန်လုံးနဲ့မိမိတန်တမာနဲ့ဣသတံဝါမိမိတန်တမာကာမိတ်ဆန္ဒဆိုတဲ့ဟာကို
တရားထိုင်နေတဲ့ချိန်မှာကျတော့ကောင်းဒါမနေထိုင်နဲ့ကိုယ်တန်တမှာဒီလူချင်းတတ်မှတ်မှုနဲ့တစ်ချိန်လုံးဖြစ်နေတဲ့ချိန်သာအာကိုယ်တန်တမှာမင်းကိုယ်တန်တမှာအစ္စတံဝါကိုတွင်းနေကာမိစန္ဒောအထိတိကိုယ်တန်တမှာလူချင်းမှုနဲ့လိုပြီးတဲ့ဟာနဲ့အရပြီးတဲ့ဟာကို unsatisfied ဖြစ်တာလေအဲ့ဟာလေကာမိစန္ဒအော်နိဗ္ဗာန်ထဲကပါတယ်ဗျာပြီးတော့ရပြီးတဲ့ဟာဥပါဒံဖြစ်တာဒါမှမဟုတ်လိုပြီးတော့ထပ်လိုချင်တာလေဆိုတဲ့ဟာလေသူကအာကာမိစန္ဒနိဗ္ဗာန်ပေါ့နော်အာကိုယ်တန်တာမှာအဲ့လိုမျိုးဖြစ်နေဖြစ်တယ်လို့သိပေးရမယ်တဲ့မြတ်စွာဘုရားကအစ္စတံဝါကိုတွင်းနဲ့အတန်တံဝါကဲကိုယ်တန်တာမှာလူချင်းတမမှုမရှိဘူးဒါမှမဟုတ်ရတာတဲ့ current situation လက်ရှိပစ္စုပန်မှာကိုရရှိနေတဲ့ဘဝချင်းတွေကိုကဟာသဘောကျတယ်ဆိုတော့ certified ဖြစ်တယ်ပြောတာနော်အာ certified ဖြစ်တယ်ဆိုတာကဟိုအားရတယ်ပြောရမလို့မြန်မာလိုကတော့ certified ဖြစ်တယ်ဆိုတာအော်ဒီမှာလူချင်းတောင်းတမှုမရှိဘူးဆိုတော့အဲ့မှာမရှိတဲ့ချင်းမှာကိုရန္တာမှာမရှိမတည်နေရမယ်တဲ့မြတ်စွာဘုရားကဆိုတော့ကိုရန္တာမှာကာမိစန္ဒနိဗ္ဗာန်ရှိနေတာလဲဖြစ်နေတာလဲတည်ရမယ်မရှိဘူးမဖြစ်ဘူးဆိုတာလဲတည်ရမယ်ဒီကာမိစန္ဒနိဗ္ဗာန်ကစုစုပေါင်းက၅ပါးရှိတယ်နော်နံပါတ်၁ကတော့လူပါယုံလူပါယုံဆိုတာကမျက်စိကိုအစာကျွေးတာမျက်စိနဲ့ပတ်သက်ပြီးတရားထိုင်တဲ့အချိန်မှာပြန်မြင်အောင်ရှိတယ်မြင်ခဲ့ဘူးတဲ့ဟာကိုတင်ညာဆိုတဲ့အမတ္တကြောင့်အဲဟာကိုဆွဲလန်းတယ်ဒါမှမဟုတ်ဒီထက်ကောင်းတာမြင်ချင်တယ်ဆိုတဲ့အဲဟာကြောင့်မျက်စိကနေလာတဲ့ကာမိစန္ဒနိဗ္ဗာန်လူချင်းတမမှုပြီးတော့အာမျက်စိနာဆိုတာအတန်ကနေလာတဲ့ဟာတော့ကြားပြီးသားတဲ့ဟာကိုပြန်မြင်အောင်တယ်ဒါမှမဟုတ်ဒီထက်ကြားချင်တယ်ဒါမှမဟုတ်မကောင်းတာကြားရဘူးဆိုရင်လည်းဒေါသဖြစ်နေတယ်ဒါမှကိုကြားချင်လို့မကြားဘူးဆိုရဲဟာလည်းဒေါသဖြစ်နေတာလည်းဆိုတာနောက်တစ်ခုကြားချင်တာလည်းဆိုတာအဟာကိုဟိုဒေါသကာနဆိုတာအနှံ့ရတာကိုဆွဲလန်းတယ်ဘောနော်အနှံ့ရတာကိုဆွဲလန်းတယ်ဒါမှမဟုတ်အနှံ့ရတာဒီထက်ကောင်းတာကိုလိုချင်တတ်မှတ်တယ်ဆိုရဲဟာတော့ကဲရတော့ဒီအနှံ့ရတာလာတယ်ပြီးတော့အာအရတာကတော့စားတောင်းနဲ့ပတ်သက်တဲ့ဟာကိုဟိုကစားခြင်းတရားစားခြင်းတကူပြီးတကူစားခြင်းနဲ့အာဒါမှမဟုတ်စားပြီးတဲ့ဟာကိုပြန်ပြီးတော့အာဆွဲလန်းဖြစ်နေတာလေဒါဆိုရင်ကိုယ့်ဘာမှာဖြစ်တယ်ဆိုရင်ဖြစ်တယ်သိရမယ်မဖြစ်ဘူးဆိုရင်မဖြစ်ဘူးသိရမယ်တဲ့မြတ်စွာဘုရားကနောက်ဆုံးတစ်ခုကတော့အဖို့တဖာယုံဆိုတော့အတွေ့အထိပေါ့နော်ဥပမာဟိုကလိုချင်တဲ့တရားလိုချင်တဲ့ရှိတဲ့ဟာကိုတဲ့ unsatisfied မဖြစ်ဘူးတော့ဒီချက်ကောင်းတာလိုချင်တယ်ဆိုရင်ကုတန်တာမှာရှိနေတာကိုရှိကိုရှိမှန်းသိတယ်ဖြစ်ဖြစ်ဩဒီချိန်မှာငါ့အတွက်ဖောတဖာယုံဆိုတဲ့ကာမိစန္ဒနိဗ္ဗာန်ဖြစ်နေတယ်ဆိုတာသိရမယ်တကယ်တော့မြန်ကိုမှာဩ satisfied ဖြစ်တယ်ဩလိုချင်တတ်မှတ်မှုမဖြစ်ဘူးတော့ဆိုရင်ရရှိနေပြီးစုပံဖွားကိုပဲအားရကျင်တတ်တယ်ဆိုရင်အဲ့ဒါလည်းသိပေးရမယ်တဲ့မြတ်စွာဘုရားကဒါနံပါတ်1ပေါ့နော်ဒါပေမဲ့ဒီပိုက်မှာဘာပြောလဲဆိုတော့ဘာကြောင့်និရဏတရား၅ပါးဖြစ်တာလဲเนี่ยမြတ်စွာဘုရားကဒီမှာနော်ကုဋ္ဌန္တမှာမဖြစ်သေးတဲ့និရဏကဘာကြောင့်ဖြစ်ရတာလဲဆိုတော့ပေါ့နော်တရားထိုင်တဲ့အချိန်မှာတော့ကောင်းတာနေထိုင်တခုတပီးတခုလိုချင်တယ်ဘာကြောင့်ဖြစ်ရတာလဲเนี่ยဒီမှာမြတ်စွာဘုရားကဒီမှာပြောနေနော်ယထာအာယောနိတောမနတိကာရဆိုတော့မာတော့နှလုံးသွင်းမှုကြောင့်ဖြစ်ရတယ်เนี่ยမြတ်စွာဘုရားပြောတယ်เนาะဒါပေါ် negative thinking ကြောင့်ဖြစ်ရတယ်မာတော့နှလုံးသွင်းမှုကြောင့်ဒီကာမိစန္ဒနိဗ္ဗာန်ဆိုတဲ့နိဗ္ဗာန်တရား၅ပါးဖြစ်ရတယ်เนี่ย tens I have go all teaching မှာငါမာတော့နှလုံးသွင်းမှုကြောင့်ဒါဖြစ်ရတယ်ဆိုတော့အဲ့ဒါသိပေးရမယ်เนี่ยနောက်တစ်ဆင့်သွားတာเนาะ tens အာယောနိတော့မနတိကာရတည်ပြရမယ်ဘာကြောင့်ဖြစ်ရလဲ။အော်အာယောနိတောမနတိကာရ negative thinking အမြင်မှားအာယုံကြောင့်ဖြစ်ရတယ်တဲ့။ဘာကြောင့်ဘယ်လိုမျိုးအမြင်မှားလဲဆိုတော့အော်ဒီမှာငါရှိနေတဲ့ဟာကိုငါရကျင်နဲ့အားရလိုက်မယ်ဆိုရင်ငါနှလုံးထဲမှာပူလောင်ဘူး။ငါစိတ်ထဲမှာပင်ပန်းဘူးဘယ်လိုလဲ။လိုပြီးတဲ့ဟာကိုထပ်လိုချင်တယ်ဆိုဒါမှမဟုတ်ယူပြီးတဲ့
current situation လက်ရှိပစ္စုပန်ဘာကို uncertified မှာဖြစ်ဖြစ်ဆိုရင်အဲ့ဖြစ်နေတဲ့ခိုက်တန်မှာတော့စစ်စင်ရဲ့တစ်ခုတော့ဘယ်လိုလိုဖြစ်သွားတယ်တော့အနေချင်းတော့ကောင်းဒါဒီထက်အရန်လိုချင်တော့အရန်ဖြစ်တယ်တကယ်တော့လက်ရှိပစ္စုပန် current situation မှာကစတိဖိုင်းဖြစ်တဲ့ဂျီနက်အားရဆိုရင်လည်းအဲ့ချိန်မှာတော့ကိုတန်တန်အော်တိုမက်တစ်ဒါလူချင်းတမမှုကမဖြစ်တော့ဘူးပေါ့နော်အဲ့ဟာတည်နေရမယ်မြတ်စွာဘုရားကဒီမှာဩပန္နတကာမိသန္နတဆိုတာဒီဖြစ်ပေါ်နေတဲ့လူချင်းတမမှုတွေကိုဟောလူချင်းတရားလူချင်းဒီကာမိသန္ဒနိဗ္ဗာန်တရားထိုင်တဲ့အချိန်မှာကျွန်တော်ကောင်းပွားစိတ်ကူးပြီးတရားလိုချင်ကြလို့ဒါမှမဟုတ်ဩအတိတ်ဘဝဟာကိုအတိတ်ဘဝ sorry ယုံခဲ့ပြီးတော့၄၅၀နှစ်ပြန်ပြီးတော့ဆွဲလန်းနေတာတော့ကောင်းပြန်ပြီးတော့လိုချင်နေတာတော့ကောင်းဆွဲဟာကိုမဖြစ်ရင်ဘယ်လိုမျိုးလုပ်ရမလဲနဲ့ဒီမှာနော်မဖြစ်ရင်ဘယ်လိုမျိုးလုပ်ရဆိုရင်တော့ယောနိတော်မနတိကာလချီနဲ့ဒီဟာကိုမဖြစ်တော့ဘောနော်တတိင်္ဂဗဟံဗနဆိုတာကဘာဟာနံဆိုတဲ့ကတတိင်္ဂအခိုက်အတန့်လေးမှာအဲ့လူချင်းတမမှုကအော်တိုမက်တစ်တွားတူငြိမ်ဧထားနိုင်မယ်ညက်ပျောက်သွားနိုင်မယ်တတိင်္ဂလည်းပျောက်သွားနိုင်မယ်တတိင်္ဂဆိုတာကိုကျူးစမ်းကျူးစမ်းတော့ပျောက်သွားနိုင်မယ်ညက်အကြောင်းလဲဆိုတော့ယောနိတော်မနတိကာရ positive thinking ဘောနော်အော်ငါတည်ခြင်းမှာငါတရားထိုင်နေတာဖြစ်တယ်ငါထိုင်ပြီးတော့စိတ်ကူးညံ့နေပါဘူးဝါစားရှင်တရားစားရှင်ထိုင်ပြီးတော့စိတ်ကူးညံ့နေမှာဟုတ်ထိုင်အော်ထိုင်ပြီးတော့ဝါလိုချင်တရားဝိုင်ပြရဝိုင်ထိုင်ပြီးတော့မီနူးဟောပါတော့စီးမှတ်နေရ listening listening ဆွဲနေတာလည်းမဟုတ်ဆိုတော့ထိုင်နေနဲ့ဟိုကွယ်ဖြစ်ပေါ်လာတဲ့တရားကိုမှတ်ဖို့အတွက်တာဖြစ်တယ်ဆိုတဲ့ဟာကိုယ်ကိုတည်တော့အချိန်မှာကဒီယောနိတော်မနတိကာရဆိုတော့အကြောင်းကြောင့်ဒီလူချင်းတမန်မှုကအော်တိုမက်တစ်တရင်ကဟောပယ်လိုက်ပြီညတကယ်တော့များနဲ့ဒီထဲမှာဒီကိုယ်တန်တမ်းမှာဒီကာမိစန္ဒနိဗ္ဗာန်မလူဟောလူချင်းတရားလူချင်းရတာစိတ်ဆင်းရဲရတယ်အဲ့လိုမျိုးစိတ်ဆင်းရဲမဖြစ်ချင်ဘူးဆိုရင်ဘာလုပ်ရမလဲညအမှာတော့မြတ်စွာဘုရားကတော့တတိယကာမိစန္ဒနော်ပဟိညတကာမိစန္ဒဆိုတာအာယတိအနုပါတော်နောင်တခါဒီလူရှင်တမမှုဆွဲလန်းမှုမဖြစ်အောင်ကတော့နဲ့ယထာနဲ့ဒီတောတာပန်တကတကအနာကံယဟန္တာတောတာပတိမေတောတာပတိဖို့အနာကာမိအနာကာမိဖို့ဆိုတဲ့တရားနဲ့တာမယ်နဲ့အဲတရားရရင်တော့ run ပေတမပြန်ဖြစ်တော်ဘောနော်ဒါတော့အမြစ်ကိုဖြုတ်လိုက်အမြစ်ကိုတခါတည်းနဲ့ဖြတ်လိုက်တယ်နဲ့ဒါဒီဟာပြောပြရနော်ဒီကင်ဒီပိုက်မှာဒါနံပါတ်1ပြီးသွားရနော်နံပါတ်1ကဘာပြောလဲဆိုတော့မိမိတန်တမ်းမတော်ကောင်းနဲ့ပြာပါဒဆိုတာဘာလို့ပြာပါဒဆိုတာတော့ဒေါတာဖြစ်တယ်မကျေမနပ်ဖြစ်တယ်စိုးရိမ်ဖြစ်တယ်ဝော်ရီဖြစ်တယ်တရားထိုင်ရတဲ့ချိန်မှာထိုင်ပြီးတော့ဒေါတာဖြစ်နေတာလေဒါမှမဟုတ်အဲမကျေမနပ်ဖြစ်နေတာလေဆိုတာပြီးတော့ regret ဖြစ်နေတာလေဆိုတဲ့ဟာကိုကုသဏမှာဖြစ်နေတယ်ဖြစ်တတ်တယ်ပေါ့နော်နေထိုင်နေဖြစ်တတ်တယ်လို့တရားထိုင်ရခြင်းပါလေဝါစိတ်ပူတာတရားစိတ်ပူပါလေဆိုတဲ့ဟာလည်းဖြစ်တတ်တယ်ဆိုတာ undefined ဖြစ်တာပေါ့နော်ဝါစိတ်ရင်တရားစိတ်ရင်ဖြစ်တတ်တယ်ဒါတော့ကိုတော်တာဖြစ်တာတော့ဒါဒီဘက်ကတော်တာဖြစ်တာဒါတော့လွန်ခဲ့တဲ့ဟာတော်တာဖြစ်တာလို့ဆရာဖြစ်တတ်တယ်နဲ့တကယ်တော့များကုဋ္ဌန္တမှာဒီဗျာပါဒတရားနဲ့ဖြစ်နေရင်ဖြစ်မှန်းသိရမယ်နဲ့အမှန်နော်ဗျာဒဥပ္ပဒဏ်မှာဖြစ်နေဖြစ်မှန်းသိရမယ်တကယ်တော့မဖြစ်ဘူးဆိုရင်လည်းမဖြစ်မှန်းသိရမယ်အော်ဒီချင်းမှာငါ့မှာကာမိစန္ဒနိဗ္ဗာန်ဆိုတဲ့လူချင်းတမမှုလည်းမဖြစ်ဘူးဗျာပါဒဆိုတဲ့ဒီဒေါတာထွက်တာတော့ဒါမကျေမနပ်မှု uncertified ဒီကိုယ်ကိုမကျေနပ်ဘူးလည်းမဖြစ်ဘူးဆိုတာကိုယ်ကိုဒေါတာလည်းမဖြစ်ဘူးမေတ္တာဖြစ်တယ်ပြီးတော့ဒီကိုယ်ကိုယ်လည်းစတိဖိုင်းဖြစ်တယ်ပေါ့နော်ပီတိဖြစ်တယ်ပေါ့ပြောရမှာပေါ့နော်
အကိုကိုတဲ့အဲ့လိုမျိုးဖြစ်တယ်ဆိုရင်ဖြစ်မှန်းလို့သိရမယ်နဲ့ဒီတစ်ပိုက်မှာတော့ပြန်တူတူရရနော်ဘာကြောင့်ပြပါဒဖြစ်ရတယ်ဘာကြောင့်တောဒဖြစ်ရတယ်ဘာကြောင့်မကျေနပ်မှုဖြစ်ရတာလဲဆိုတော့ဒီမှာနင်းထိုင်တဲ့ဒီဟာကိုဘာဖြစ်လို့ဥပါဒောဒီလိုချင်တစ်ခုပြီးတစ်ခုတစ်ခုပြီးဖြစ်ရတာလဲနဲ့မြတ်စွာဘုရားဒီမှာအာယောနိဒောမနတိကာရဆိုတဲ့မာတော်နှလုံးသွင်းမှုကြောင့်တာဖြစ်တယ်တဲ့ဘာဖြစ်လို့လဲဆိုတော့ရထားနေချိန်မှာအမှန်တော့ကိုယ်ကဘဝရည်မှန်းချက်ကတော့ဒီတရားနေကိုနာတစင်းတစင်း percentage အပြင်ကိုယ်မှတန်တန်မှအများကြီးကိန်းအောင်နေအောင်ကိုယ်ကကြိုးစားတာဖြစ်တယ်ဆိုတော့ကိုယ်ကအဲ့လိုမျိုးမဖြစ်လို့တာဒီပြာပါဒတရားကဖြစ်ပေါ်လာရတယ်တကယ်တော့ဝါမာတော်နှလုံးသွင်းဖြစ်ရင်တော့ဒီပြာပါဒကဖြစ်တယ်ဗာမြတ်တာလည်းဖြစ်လိုက်ရင်တော့ဒီယောနိတော်မနတာကဖြစ်သွားတယ်ပေါ့နော်အဲမှာဒါဒီနေရာပြောပြချင်တာကတော့ဒီမှာမြတ်စွာဘုရားပြောပြချင်တာကတော့ဘာကြောင့်ပြာပါဒဖြစ်ရတယ်ဆိုတော့မာတော်နှလုံးသွင်းမှုကြောင့်ဖြစ်တယ်ဟောကိုသိရမယ်နော်ဒါကြောင့်ဒီနားမှာအောင်းနားမှာမာတော်နှလုံးသွင်းမှုကြောင့်ဒီပြာပါဒနဲ့ဖြစ်ရတယ် unsatisfied နဲ့ဖြစ်ရတာပါကိုယ်ကိုယ်တာ certified အာရကျင့်တယ်မဖြစ်ရင်ဒီပြာပါဒဆိုတဲ့ပူလောင်မှုဒေါတာတွေကမဖြစ်ဘူးပေါ့နော်ဒီမှာနောက်တာတော့တူသွားရေးပေါ့နော်ဘယ်လိုမျိုးတူလဲဆိုတော့ဘာကြောင့်ပြာပါဒမဖြစ်ရင်ဘာလုပ်ရမလဲဆိုတော့ယောနိတော်မနတိကာလဆိုတဲ့ဟာကိုယ်ကိုချစ်ရမယ်ပေါ့နော်ဟိုကအဲ့လိုမျိုးကြရင်ကိုယ်ကိုချစ်တဲ့ကိုယ်ကိုတရားภาวนาအားထုတ်ရတန်ត្រာတလျှောက်လုံးတွားရမယ်ဟာအတွက်ဒီဖျားစားစီတော့အဆူဆူရှောက်နေတဲ့လမ်းကွာရှောက်နေဆိုရင်အဲ့ချိန်မှာကိုနားလေတပေါက်ပေါက်တဲ့ချိန်မှာတရားရှုမှတ်တဲ့ချိန်မှာနဲ့တတင်္ဂဝိကမနာအဲ့ချိန်မှာကိုယ့်ရဲ့တန်တန်မှာပြာပါဒဆိုတဲ့ဆိုရင်မူတဒီဒေါဒပေါ့နော်မဖြစ်တော့ဘူးနဲ့အဲ့ဟာအမိပြတ်ဖို့အတွက်ကတော့ဒေါရဘန္တကတကနာကံယဟန္တာပဲရှိတယ်ညဒီပိုက်မှာပြန်ပြောပြတယ်နော်โอเคนำนักคู่ปีด้วย3คู่ลาเมปะเนาะ3คู่อ่ะตะเกียวเมียเตียถ่ายในเฉยมาตรอกองนี้ถ่ายในตรอกองเตียถ่ายในเฉยมาแล้วทุติเพ่งปะเนาะกุฏันตมาทีนามิตะผิดลายินกุฏันตมาทีนามิตะผิดนี่ผิดมันตีอ่ะเมเนี่ยมาอิสัตตังมากุฏวินตันตาเนี่ยตันตังมาทีนามิตะผิดนี่เนี่ยผิดมันตีอ่ะเมเนี่ยตะเกียวเมียเนี่ยเตียถ่ายในเฉยมากุฏันตมาทีนามิตะมาผิดปูဖြစ်မှန်တည်ရမယ်ညထိညာမိတ္တဆိုတော့ငိုက်တယ်ပေါ့နော်အဲငိုက်တယ်ဆိုတာ lazy ဖြစ်တယ်ပေါ့နော်အဲ့ချင်းဒါလိုမျိုးဖြစ်သွားတယ် motivation down ပြီးတော့အဲ့ချင်းတည်းဖြစ်သွားတယ်ဆိုတော့အဲ့ချင်းမှာကကိုတ္တမအောထိညာမိတ္တငါစီလာပြီးနိဗ္ဗာန်တရားကငါတရားနိဗ္ဗာန်တရားကငါ့ကိုလာစတင်ပြီးတော့နှုတ်ဆက်ဖြည့်ဆည်းပြီးငါတရားရှိမရောက်ဖို့အတွက်သူကစနေပြီးဆိုတာအဲ့ကိုကကိုတတိလေးနဲ့ချိန်လိုက်ရင်တော့ဒီချိန်မှာကိုဖြစ်နေတဲ့ထိရမိတ္တရမှာသူ့အတော်မိတ္တကိုကတတိယကတည်းကတော့ထိရမိတ္တမဖြစ်ပြီးမဖြစ်တော့ဘူးပေါ့နော်ဒီမှာမဖြစ်ရင်မဖြစ်မှန်းသိရမယ်ဒီမှာအတ္တန္တံဝါထိရမိတ္တကိုတ္တန္တံမှာထိရမိတ္တမရှိညာမရှိမှန်းသိညာမယ်တူရာဤပေါ့နော်ဒီလိုမှာဒီမှာကကိုတ္တန္တံမှာကိုတ္တန္တံမှာထိရမိတ္တဘာကြောင့်ဖြစ်ရတာလဲเนี่ยတူတူပဲเนาะအာယောနိဒောမနတိကာရနိဂတိင္ခင်ကြောင့်ဖြစ်ရတယ်အဲကြောင့်ဩငါသာမာရဏရွံ့တွင်းမှုကြောင့်ဖြစ်ရတယ်ဆိုတာသိရမယ်မဖြစ်ဖို့အတွက်ကဘာလို့ရမလဲဆိုရင်ယောနိဒောမနတိကာရ positive thinking ဆိုတဲ့တရားရှိနေဒီသီနာမိတ္တတော့မဖြစ်ဖို့ဩဒီချိန်မှာငါအဲလိုမဖြစ်ဘူးငါတရားရမှတ်မယ်ရလာတဲ့ဘာတခုဒီချိန်ဒီခါမှာတော့ငါတပတ်မှာ5မိနစ်10မိနစ်တနားနားကိုမအားတဲ့အောင်လုပ်ပြီးတော့လုပ်ပြီးမှရမယ်ဆိုတဲ့ယောနိကြောင့်မနကာရကြောင့်ဒီတရားကိုမဖြစ်မနေလုပ်မှရမယ်ဆိုရင်အဲဟာကသီညာမိတ္တာကမဖြစ်တော့ဘူးပေါ့နော်သီညာမိတ္တာအပြီးပဲ
ပေတတ်ဖို့အတွက်ကတော့ဒေါရဝန္တကတကအနာဂံယဟန္တာဆိုတဲ့အရိယာမတ်တော့အဲ့တဆင်းရောက်သွားရင်တော့ပြန်မဖြစ်တော့ဘူးပေါ့နော်ပြန်ဖြစ်တော့ဆိုတော့နောက်တစ်ခုပေါ့နော်ဥဒိစ္စကုကုစဆိုတာကဒီ၄ခုမြောက်ဖြစ်သွားတာကုတ္တရာမှာဥဒိစ္စကုကုစဖြစ်နေစိတ်ပြန့်လွင့်နေပေါ့နော်ဒါမှမဟုတ်လိကရဖြစ်တယ်စိတ်ပြန့်လွင့်နေဟော wandering mind ပေါ့နော်စိတ်ပြန့်လွင့်ပြီးတော့နောင်တဖန်ပူပန်တယ်နောင်တဖန်ဖြစ်ခဲ့ပူတဲ့ဟာကိုတကူကိုအော်ငါဟွာတဲ့စိတ်ကိုစီစဉ်ဥစ္စာပူလောင်အောင်စီစဉ်ဥစ္စာကိုဟွာတရိယာနဲ့ရောစိတ်ပြန့်လွင့်ညာဖြစ်ကောင်းဖြစ်တဲ့ဒါမှမဟုတ်နောင်တဖန်ပူပန်တယ်ဖြစ်ခဲ့ပူတဲ့အော်အာဟောရေပူပန်နေတာမဖြစ်တဲ့ဟာကိုပူပန်နေရတယ်ဆိုရတရားထိုင်နေနဲ့ထိုင်ပြီးတော့ပူပန်နေတာပေါ့နော်ထိုင်ပြီးတော့ပူပန်နေတယ်ဒါမှမဟုတ်ထိုင်ပြီးတော့စိတ်ကူးရင်နေတယ်ဆိုရဟာဖြစ်နေအဲ့ဒီပုံကတော့တရားရှိမရောက်ဘူးပါပါဆိုတာထိုင်ပြီးတော့ image နဲ့လုံနေတော့ဟာစိတ်ကူးနေတော့ဆိုတော့အာကိုတန်တာမှာအဲ့လိုမျိုးဖြစ်ဖြစ်မှန်းဖြစ်နေမှန်းသိရမယ်ဒီမှာနော်ဒီမှာဒီပိုင်းမှာပြောပြတယ်တကယ်တော့များကိုတန်တာမှာအဲ့လိုမျိုးထိုင်ပြီးတော့စိတ်ကူးတာလည်းမဟုတ်ဘူးထိုင်ပြီးတော့ဒီစိတ်ပြန်လွင့်နောင်တရနေတာလည်းမဖြစ်ဘူးထိုင်ပြီးတော့ကိုယ်စိတ်ရဲ့ကိုငြိမ်အောင်ထားပြီးတော့ဒီပေါ်လာတဲ့အာယုံကိုရှုမှတ်တယ်ဆိုရင်တော့အချိန်မှာအောင်ကန္တန္တမှာဩဒိစ္စကိုစားမဖြစ်ဘူးဆိုတော့မဖြစ်မှန်းသိနေရမယ်မြတ်စွာဘုရားကဒီပိုင်းမှာပြောပြထားတယ်အဲ့လိုမျိုးဒီဥဒိစ္စကိုကိုစစိတ်ပြန့်လွင့်တာလေဒီဒီပူပန်နောင်နဖန်ပူပန်လေဖြစ်တာလေကိုမဖြစ်ဖို့အတွက်ကတော့ယောနိဒောမနတိကာရပေါ့နော်။ဘာကြောင့်ဖြစ်ရတယ်လဲဆိုတော့အာယောနိဒောမနတိကာရဆိုတော့မာတော်နှလုံးသွင်းမှုကြောင့်ဖြစ်ရတယ်အဲကြောင့်နော်။ဒီမှာမဖြစ်ဖို့အတွက်ကတော့အဲဒီဥဒိစ္စကုက္ကုစမဖြစ်ဖို့အတွက်ကတော့ယောနိဒေါမနတိကာရရှိရမယ်။အပိပံပေတ္တဖို့ကတော့ဒေါရဗန္တကတကအနာဂံယဟန္တာပဲ။အပိပံပေတ္တတယ်ဘောနအကုလပေတ္တတယ်။နောက်ဆုံးတစ်ခုကကုတ္တန္တမှာဟူဝိဇိကိစ္ဆာပဲ။ဝိဇိကိစ္ဆာတော့တန်တရာဖြစ်တယ်ဘောနတန်တရာဆိုတာတော့ဒီမှာဗာတန်တရာဆိုတာဥစ္စာကြောင့်လိမ့်လာပြီးသားဖြစ်တယ်။ဘုရားတရားတံဃာလည်းမယုံဘူးဖះစက်မယုံပြီးတော့ဒုက္ကံကံအထုရပင်ကံကံအကျိုးကိုလူမယုံအာကုတ္တလို့ရင်အာကုတ္တခံစားရမယ်ကုတ္တလို့ရင်ကုတ္တခံစားရမယ်အဲ့လိုမျိုးအန်ဒီယာဒုရှိမှရှိရောအော်ဘဝဒီဘဝမိဘဆရာသမားကိုပေါ်မှာကြီးကျူးရှိဆိုအဲ့ဒါဒီမှာလည်းမရှိတော့ကျွန်တော်မာတော့အယူဝါဒဖြစ်သွားတယ်ဘာလို့ဒါမှမဟုတ်ဒုတန်တရာလည်းရှိသေးဟုတ်ပါဟုတ်ပါမလားဆိုတဲ့ဟာငါးပါးဒီလားဆောင်းထင်းကောင်းလို့ဆိုဟောဖို့ဟောပါမလားဆိုတာဖရာတရားတန်ခါယုံမတန်တရားဖြစ်တယ်ကံကံရုပ်ကိုယုံမတန်တရားဖြစ်တယ်ဆိုတော့ဟိုကုတုလို့ရင်ကုတုခံစားတယ်အကုတုလို့ရင်အကုတုခံစားတယ်အဲ့ဟာလေတူမာမရှိတော့ဘူးဆိုတာဒီဟိုဒရိစံလိုမဒရိစံနိဗ္ဗာန်အိုင်ဒီယာတချို့ဒရိစံကဒီတချို့အဲ့တို့မှာအဲကြီးစုတည်တတ်တယ်ပေါ့နော်။ဒါကိုယ့်ရဲ့မိဘဆရာသမားအကောကြီးစုတည်တတ်တယ်ပေါ့နော်။ကိုယ်မှာအဲ့လိုမျိုးတန်တန်တရားထိုင်နေနဲ့ကံကံရုပ်ကိုမယုံကြည်ဘူး၊ကုတုအကုတုမယုံဘူး၊ကြီးစုရှင်ဘက်ကမယုံဘူး၊ဘုရားတရားမယုံဘူးဆိုရင်အဲ့ဒီမှာကိုယ်တမဖြစ်ဖြစ်မှန်းသိရမယ်တဲ့။တကယ်လို့မဖြစ်ဘူးဆိုရင်မဖြစ်မှန်းသိရမယ်တဲ့ပေါ့နော်။ကိုယ်တန်တာမှာမဖြစ်ဘူးရှင်မဖြစ်မှန်းသိရမယ်။ဥမာအော်ကံကံရုပ်ကိုလည်းယုံကြည်တယ်။ဒါဖျားတရားတန်ခါဖျားဆိုတာဒီတရားပါရမီ30ကျင့်ခြင်း၅ပါးကျင့်ပြီးတော့ဖျားယူဆအထောက်ဖြစ်လာပြီးတော့လူသားတွေကိုဟောဒီတန်ကြာဝဲဩကာမှာထွံ့မြောက်ဖို့အတွက်ဆိုတာယူဆအထောက်ပေးရောအတုမရှိဗုဒ္ဓမြတ်စွာဆိုကြောင့်ဖျားကုံတရားကုံတင်္ဂကုံကိုလည်းတည်တယ်ဆိုတာအဲ့ဒါကြောင့်ကိုယ်တန်မှာဝိဇ္ဇကိစ္စမဖြစ်တော့ဘူးပေါ့နော်။အကြောင်းဝိဇ္ဇကိစ္စဖြစ်တာလဲဆိုရင်တူရောရယ်နော်။အာယောနိဒောမနတိကာ negative thinking ဆိုတော့မာတော့အယူဝါဒကြောင့်ဖြစ်ရတယ်။ဝိဇ္ဇကိစ္စမဖြစ်ဖို့ဝိဇ္ဇကိစ္စမဖြစ်ဖို့အတွက်ကဘာလုပ်ရမလဲဆိုတော့ယောနိဒောမနတိကာမန္တောနှလုံးသွင်းမှုရှိရမယ်။အော်မန္တောနှလုံးသွင်းကတော့အော်ဒါတော့ကိုယ်ဖျားကုံတရားကုံလည်းတည်တယ်။
အမိဘကိစ္စရဲ့တည်တယ်ဆိုတော့အကန့်ကန့်ယုတ်ကြရုံကြည်တယ်ပြီးတော့၅ပါးတိတာဆိုတော့လူတိုင်းမှာမဖြစ်မနေဆောင်ထင်းရတဲ့တိလပါဆိုတဲ့ဟာအာအရင်တော့ကိုယ်လည်းဒီမာနအယူဝါဒမဖြစ်တော့ဘူးပေါ့နော်အာဒီဟာကိုမဖြစ်ဖို့အတွက်ကတော့ဒီဝိသကစ္စာမဖြစ်ဖို့အတွက်တကယ်တမ်းအပိဓာတ်မနောပွားစတိုင်းစတိုင်းမဖြစ်ချင်တော့ဒေါရဘန်ဖြစ်မှရတော့မယ်နော်ဒေါရဘန်ဒကအနုကယန္တာဆိုတဲ့အရိယာမဖြစ်မှရတာဘာဖြစ်တော့လဲဆိုတော့ဒီပြောခိုက်ပြီးတော့နိဝရဏတရား၅ပါးလုံးတွေဟာတရားရုပ်ကမာယကုသိုလ်ကောင်းမှုပြုလုပ်တယ်ကုသိုလ်ကောင်းမှုအရှင်ကြောင့်ဒါနကြောင့်တော်ကောင်းကုသိုလ်ကောင်းမှုပြုလုပ်ပြီးတော့နတ်ဘီရောက်သွားတယ်နတ်ဘီရောက်တဲ့အချိန်မှာအဲကုသိုလ်ကောင်းမှုအရှင်ကုန်တော့ဟိုကုသိုလ်ဟာအကုသိုလ်ကိုလောက်ထားတဲ့အချိန်မှာလူနတ်ဘီတက်ပြီးတော့ကုသိုလ်ကောင်းမှုခံစားရတယ်အဲကုသိုလ်ကောင်းမှုအရှင်ကံကောင်းလာတဲ့ချက်ချင်းသူပြုလုပ်ထားတဲ့အကုသိုလ်နေရာပဲသူကပြန်ရောက်သွားတာပဲပြန်ခေါ်လာတယ်ဆိုတော့ကုသိုလ်လုပ်ရင်ခံစားရမယ်အကုသိုလ်လုပ်ရင်ပြန်ခံစားရမယ်ဆိုတော့အဲဒါကြောင့်ဒီအဟောတိတံဖြစ်တာကဘယ်လိုမျိုးလဲဆိုတော့တကယ်တော့တရားယုကမိုင်းတို့ကဒီဝိပဿနာလမ်းစဉ်နဲ့တွားတယ်မဟာတတိပဋ္ဌာန်လမ်းစဉ်နဲ့တွားဆိုရင်ဒေါရဗံရောင်ကြိုးစားတယ်ဒေါရဗံဆိုရင်အဆင်ကျတော့ဒီနဗီနဲ့ယွာဒီလောကီစီစဉ်ချမ်းသာကိုမလိုလားမတောင်းတတာကိုဒီထက်ချမ်းသာပေါင်းမြောက်များစွာဖြစ်တဲ့လောကုတ္တရာချမ်းသာကိုပဲတို့လာတော့တယ်တချို့လူကပြောတယ်ပေါ့နော်နဗီရောက်မှပဲတရားအထုံးမယ်ပြမဗီရောက်မှပဲပြန်ကူးမယ်ဆိုတဲ့ဟာကအဲ့လိုမျိုးကမတိချာပါဖြစ်တဲ့ဆိုတော့မြတ်စွာဘုရားအောင်ခြင်း၈ပါးဖြစ်တော်မူတော့နောက်ဆုံးအောင်မြင်ခြင်းကပကပြမာယောအောင်မြင်တာအဲဆိုလူကသူ့မှာစည်းစိမ်ဥစ္စာချမ်းသာပြီးွားရှိတယ်တက်တန်းတယ်ရှိရဆိုတဲ့အချက်မှာမမြဲဘူးမမြဲဘူးသူပြောရင်ဘဝကဆင်းရဲဒုက္ခဖြစ်တယ်နေစာဒုက္ခအနတ္တပြောရင်သူ့မှာတရားလုံးဝရဖို့အတွက်ကခက်ခဲတော့အဲအဲ့ချိန်မှာလာပြောပြတဲ့လူရှိတော်မှယုံဖို့တုတန်တန်မှာခက်ခဲတယ်ပြီးတော့အဲပြောတဲ့သူစိတ်ဝင်စားဖို့လည်းခက်ခဲတယ်ဟိုဘဂဗျာမာကြီးတော်မှမြတ်စွာဘုရားအိုးဗျာမာတိတိတက်ပြီးတော့ဟိုတရားဟောပေးရတယ်နေစာဒုက္ခအနတ္တမြင်ဖို့လည်းဘာဖြစ်လဲဆိုတော့သူကိုယ်သူကကဘာမှာသူထက်ဒီ37ပုံမှာသူထက်ကြီးတာသူမရှိတော့ဘူးလို့သူအဲ့လိုပြောပဲမြင်တယ်သူဒါအကြီးဆုံးလို့မြင်သွားတယ်အဲ့ချိန်မှာသူတက်တန်းငါရှည်တယ်ဆိုတာသူဒီဝိပဿနာရဲ့လမ်းစဉ်ကိုတို့မတည်ဦးမြတ်နောက်ဆုံးမြတ်စွာဘုရားပြောပြမှာအော်နိဗ္ဗာန်ဆိုတာသူထက်မြင့်တာရှိသေးပါလားသူကျူစာအထုံးမှာရမယ်ဆိုတာအဲ့ကျမှသူကအော်မြတ်စွာဘုရားစီကိုဝန်ချတောင်းပန်လားပေါ့အော်တကယ်နိဗ္ဗာန်အမျက်ဆုံးဆိုတာအဲ့မှာသူလက်ခံတာအဲကြောင့်အောင်ခြင်းရှိပါဘောနော်အကြောင်းတော့ပဲပြီးပဲတွားတွားပြတော့နတ်ပြီးပြမပြီးပဲပြီးပဲတွားနောက်ဆုံးကတော့ပြန်လာစပြီးတော့တကယ်လို့ဖျားမြတ်စွာဘုရားမြတ်စွာဘုရားဆူဆူလမ်းစဉ်လိုက်မယ်ဆိုရင်တော့မဟာတတိပဋ္ဌာန်လမ်းစဉ်တာလိုက်ရမယ်ဟောဒီဝိပဿနာလမ်းစဉ်လိုက်ရမှာပေါ့နော်ဝိပဿနာလမ်းစဉ်နေစာဒုက္ခအနတ္တတစ္ဆာလေးပါလမ်းစဉ်လိုက်ရမယ်ဟိုတခြားနတ်ပြီးနဲ့ရတွားရှင်တော့ကုမဒါနာလည်းလုပ်တယ်ဆိုရင်တက်သွားတယ်တကယ်လို့ကုမကုတ္တောအကုတ္တောနှစ်ခုလုံးရှိရင်တော့ကုတ္တောခံစားပြီးတော့အဆောင်ကိုလောက်ထားတဲ့အကုတ္တောပြန်ခံစားရတယ်ပေါ့နော်ဆိုတော့ဒီပြောခိုက်ဘူးတဲ့ဒီမှာဒီဆုခက်ပြီးတော့ဒီ၅ခုလုံးကနဲ့ကိုကအဲ့လိုမျိုးတတိလေးနဲ့ကပ်ပြီးတော့ရှုမြင်ပေးမယ်ဆိုရင်ညမိမိတို့မှာနိဝရဏတရားမှာရှုမှတ်ပွားများတယ်ဆိုရင်ညဘေဟိတဝတမေတုနဲ့ကိုတန်တံမှာလည်းရှုလို့ရတယ်ပေါ့နော်ပြီးတော့ဒုတိယတန်တံမှာလည်းရှုလို့ရတယ်ပေါ့နော်မိမိရောဒုတိယနှစ်ဦးလုံးရှုလို့ရတယ်မိမိရောကိုယ့်ဘဝဉ္ဇဉ်ကိုတရင်တုံးဖို့ကိုယ်အိမ်သူအိမ်သားအလုပ်ဖို့ကံဖက်ကိုတန်တံမှာသူဖြစ်နေကွာရှုလို့ရတယ်တော့ကိုတန်တံမှာဖြစ်နေကိုရှုလို့ရတယ်နဲ့တကယ်တော့မအဲ့ဟာရှုလိုက်ရောတရားတစ်ခုပြီးတစ်ခုပေါ့နော်အာစေကတခုပြီးတခုဖြစ်တယ်လောဘဒေါသမောဟဖြစ်လိုက်မဖြစ်လိုက်ဆိုတော့ဖြစ်နေခြင်းမဟုတ်ဖြစ်ပျက်ကြောင်းလေးကိုယ်တိုင်မြင်လာတယ်ပေါ့နော်အဲ့လိုမျိုးဖြစ်ပျက်ကြောင်းကိုမြင်လာတဲ့ချိန်မှာနဲ့ဒီ
ဘာဖြစ်လာလဲဆိုတော့အဲဖြစ်ပျက်ကြောင်းမြင်တဲ့ချိန်မှာဒီယုံနာကိုမြင်တာပေါ့နော်ငါကိုငါခန္ဓာဆိုတဲ့ဟာကိုအတ္တဆွဲလန်းနေမရှိတော့ဘူးပေါ့နော်ပြီးတော့ဘာဖြစ်လဲဆိုတော့ကုဋ္ဌာမတတိလေးဖြစ်တယ်တတိဖြစ်တော့ဘာဖြစ်လဲဆိုနောက်ဆုံးဒီသူ့ရဲ့ဝိပဿနာဉာဏ်စင်ကတစ်ဆင့်နဲ့တစ်ဆင့်တက်သွားတယ်နဲ့တစ်ဆင့်တစ်ဆင့်နဲ့တက်ပြီးတော့အဲဒီတရားအထုတ်တဲ့ပုဂ္ဂိုလ်ဒီမဟာတတိပဋ္ဌာန်ဖြစ်တော့နိဗ္ဗာန်တရား၅ပါးကိုရှုမှတ်ပွားများတဲ့ပုဂ္ဂိုလ်ကနဲ့ဥမာတဏ္ဍဒိဋ္ဌိဆိုတဲ့ဆွဲလန်းမရှိတော့ဘူးနဲ့ခန္ဓာ၅ပါးနဲ့ကွဲသွားပြီညပြီးတော့နာသဥပ္ပတ္တိယတိဩငါကိုငါခန္ဓာငါဥစ္စာငါစီပွားဤငါဆွေငါငွေဆိုတဲ့အဆွဲလန်းကိုမထားတော့ပဲမထားတော့ပဲနဲ့ဒါရငါနဲ့အတက်ရှင်တော့မှငါနဲ့တက်ဆိုင်တယ်ငါနဲ့တည်သွားရင်ငါနဲ့လုံးဝမတက်ဆိုင်တော့ဘူးဆိုတဲ့သူကတဘောတရားကိုနားလည်ပြီးတော့ဒီညရဏတရား၅ပါးကိုရှုမိပြီးတော့ဒီမဟာတတိပဋ္ဌာန်ရဲ့အကျိုးတရား၅ပါးပေါ့နော်အကျိုးတရား sorry အကျိုးတရား9ပါးရတယ်ပေါ့နော်ဧကယနာဖိက္ခုဆိုတဲ့ဟာနောက်အစတော့ဦးဇင်းတို့ဆိုထားတယ်မြတ်စွာဘုရားပြောထားတယ်အမှန်တတိပဋ္ဌာန်ကျင့်ရင်အကျိုးတရားရမယ်ဆိုတဲ့ဟာကအကျိုးတရား9ပါးရရှိမယ်ဆိုတာမြတ်စွာဘုရားကပထမဆုံးဏိဒံမှာဂရန္တီပေးထားတယ်ပေါ့နော်အထက်မှာအကျိုးတရား9ပါးပါတယ်ဆိုရင်တော့ဒုက္ခတော့ပရိတိကပရိဒုက္ခရဲ့ပရိတိဝရဲ့ဒီထိုင်ဒုက္ခပရိတိဝမဖြစ်ဘူးပေါ့နော်ပြီးတော့ကိုယ်ချင်းချင်းဆက်ချင်းမရှိဘူးဆိုဒီတရားတော့တပေါက်ပေါက်မယ်ဆိုရင်ကိုယ်ချင်းချင်းဆက်ချင်းမရှိအောင်နောက်ပြီးတော့အလျာလန်းစင်ကိုလည်းရှောက်လန်းတယ်ပြီးတော့နိဗ္ဗာန်ကိုလည်းမျက်မှောက်ပြုစေတယ်ပြီးတော့မြတ်စွာဘုရားပြောထားတာဆိုတော့အဟာကဒီနေ့ပြောတဲ့ဟာကနိဗ္ဗာန်တရား၅ပါးကအရင်ကိုအရေးကြီးတဲ့ပါဖြစ်လို့ဆိုတော့ဦးဇင်းတို့အပါဝင်ပုဂ္ဂိုလ်ကောင်လုံးကဒေါသဘာမဖြစ်သေးသမျှကတော့ဒီနိဗ္ဗာန်တရားကြောင့်ကိုယ်တရားကစိတ်မတက်ဘူးလို့ပြောရမအဲ့လိုမျိုးမြတ်စွာဘုရားကပြောထားတယ်ပေါ့နော်နိဗ္ဗာန်တရား၅ပါးကြောင့်စိတ်မတက်ဘူး။ဘာကြောင့်တရားကိုစိတ်တက်လာလဲဆိုရင်ကတော့ကိုယ်မှာဘောဇဉ်တရား9ပါးရှိတရားကတော့စိတ်တက်တယ်လို့ဆိုတော့ဦးဇင်းတို့one by one တွားမယ်ပေါ့နော် one by one တွားဖို့တွက်ကဒီမှာဦးဇင်းကဒီ one by one တွားဖို့တွက်ကဒီကကြည့်ပြီးတော့ပြောရရတယ်ဘာဖြစ်လို့ဆိုတော့အဲ့ဟာကြည့်ပြီးများနေမှာဆိုတော့ဒါကနိဗ္ဗာန်တရား၅ပါးဆိုတဲ့ဟာသူတို့ပဲနော်ဒါကကျင်းချုံးလိုက်တာကျင်းချုံးလိုက်တော့အဲဒီတော့တမျက်နာလည်းနဲ့အစောနမျက်နာစာအတွက်ကိုတခါလေးချုံသွားတယ်ဒါနိဗ္ဗာန်တရား၅ပါးပထမပိုက်သူကမပါတာကဘာဖြစ်လို့ဆိုတော့ဘာကြောင့်ဖြစ်ရတာလဲဆိုရင်အာယောနိဒောမနတိကာရံကြောင့်ဖြစ်တယ်ပထမဆုံးတော့တရားထိုင်ရင်းကြတော့ကောင်းနေရင်ထိုင်ရင်းကြတော့ကောင်းဘာကြောင့်ကာမိစန္ဒနိဗ္ဗာန်နိဗ္ဗာန်တရားဖြစ်ရတာလဲဆိုရင်ဖြစ်တာကိုလည်းသိရမယ်မဖြစ်မှသိရမယ်ဘာကြောင့်ဖြစ်ရတာလဲဆိုရင်အာယောနိဒောမနတိကာရံကြောင့်မဖြစ်ဖို့အတွက်ကတော့ယောနိဒောမနတိကာရ positive thinking ဆိုတဲ့မနောလုံးသွင်းမှုရှိရမယ်အဲ့လိုမျိုး non dual မဖြစ်ဖို့အတွက်ကတော့သောတာပတ္တိမေတရပါတိဖို့ဆိုတဲ့တရားနဲ့ပဲအပြီးပိုင်တတ်တော့ရတယ်နဲ့အမိဖြတ်တော့ရတယ်ပေါ့နော်ဒါကသူရဲ့ low intuition ပေါ့နော်ဆိုတော့ဦးဇင်းတို့တယောက်ချင်းစီတွားရမယ်ဘယ်သူအရင်တွားမလဲတပီတော့ကြိုးစားပြီးဖြေပါမယ်ခင်ဗျာ Okay. အဲ့တော့ဒီကာမေသနာနိဝရဏတရား၅ပါး
အဲ့ဒီဟာတွေကဒီအာယုံ၅ပါးဖြစ်တဲ့ရူပါယုံနာကကြားတဲ့သောတပါယုံနောက်ပြီးတော့အနတ်အယတာနောက်ပြီးတော့ဒီခန္ဓာကိုယ်နဲ့တွေ့ထိတဲ့အဲ့ဒီအာယုံ၅ပါးနဲ့ပတ်သက်တဲ့လိုချင်တဲ့တတ်မှတ်တဲ့ဟာတွေကိုကိုကလိုချင်နေလားမလိုချင်ဘူးလားဆိုတာကိုလိုချင်နဲ့လိုချင်နဲ့ဆိုတာကိုကိုတွေးတောနေရတာကိုသိပြရမယ်တရားရပါတယ်ထိုင်နေတော့နောက်ပြီးတော့ကိုကဒါတွေကိုလည်းမတွေးတောနေဘူးဆိုလို့ရှိရင်လည်းဒါတွေနဲ့ကင်းခွာနေတယ်မတွေးတောနေဘူးဆိုတော့ဖြစ်တော့သိရမယ်အဲ့ဒါကအဲ့ဒီအမြင်အမှားတွေကဘာကြောင့်ဖြစ်လဲဆိုလို့ရှိရင်အာယောနီတောမနီဒီကာရမာယင်းနဲ့နှလုံးသွင်းမှုကြောင့်ဖြစ်တယ်ဆိုတာကိုလည်းအဲ့ဒါကိုလည်းနားလည်ရမယ်နောက်ပြီးတော့အဲ့ဒါတွေမဖြစ်ဘူးဆိုလို့ရှိရင်တော့ယောနီတောမနီတိကာရဆိုတာ positive thinking ကြောင့်ဒီဟာတွေကအဲ့လိုမတွေးမိဘူးအမြင်အယူမမှားမိဘူးဆိုတာကိုအဲ့ဒါတွေကိုလည်းသိရတယ်။နောက်နံပါတ်2အနေနဲ့ကတော့ခုနအပြဘာတာစိုးရိမ်တာတွေအဲ့လိုပူပန်နေတာတွေအဲ့ဒါမျိုးအာယုံတွေကိုမကျေနပ်တာတွေကိုအဲ့ဒါတွေကိုဒေါသဖြစ်တာတွေကိုအဲ့ဒီဟာတွေကိုမိမိကဒီတရားထိုင်နေတော့ဖြစ်ဖြစ်အဲ့လိုပဲယူယူနေနေလို့ရှင်တဲ့ဒါတွေကသိရမယ်အဲ့တော့အဲ့ဒါမျိုးဖြစ်နေတာမဖြစ်နေလားဆိုတာကိုလည်းဖြစ်လို့ရှင်တဲ့ဖြစ်တဲ့ကြောင့်မဖြစ်နေလို့ဖြစ်တဲ့ကြောင့်သိရမယ်ဘာလို့ဖြစ်တာလဲဆိုလို့ရှင်တော့အာယောနိတောမနိတိကာရမာယွန်းနဲ့နှလုံးသွင်းတာကြောင့်အတွေ့အကြုံဖြစ်တာဆိုတာကိုသိရနားလည်ရမယ်အဲ့ဒါတွေကိုဒီနှလုံးထဲမှာမတွေးမိဘူးဆိုလို့ရှင်လားဒါကိုသိတော့ဘာလို့ဖြစ်တာလဲဆိုလို့ရှင်ဒီယောနီတော့မနတိကာရဆိုပြီး positive thinking ကြောင့်ဒါတွေကမဖြစ်ဘူးဆိုတာကိုလည်းအဲ့ဒါမျိုးနားလည်ရတယ်။နံပါတ်3ကဆိုတော့ဌိနမိတ္တဌိနမိတ္တဆိုတာကဟိုအိတ်ချင်တာတို့ဟိုငိုက်တာတို့ပြင်းရည်နေတာတို့အဲ့ဒါမျိုးတွေကိုပြောတာဒီတရားထိုင်မယ်ပါမယ်ဆိုလို့ရှင်လည်းအိတ်ငိုက်နေတယ်မလုပ်ချင်ဘူးနားချင်တယ်အဲ့ဒါမျိုးဖြစ်လာမဖြစ်လာဆိုတာနားလည်ရမယ်သိရမယ်။နောက်ပြီးတော့ဒီအဲ့ဒါတွေမဖြစ်ဘူးဒီဆက်ဆိုင်မမတ်အလုပ်လုပ်နေလို့ရှင်လဲဒါဆိုလို့ရှင်လဲဒီထိညာမိတ္တာတွေမဖြစ်ဘူးဆိုတာဟောတယ်ဒါမိမိကတတိနဲ့သိနေရမယ်အဲ့တော့အဲ့ဒါတွေကဘာကြောင့်ဖြစ်တာလဲဆိုတော့အာယုန်ီသောဝင်စီမနတိကာရဆိုရယ်မှားရင်နဲ့အတွေ့မှားရင်နဲ့နှလုံးသွင်းမှုကြောင့်ဖြစ်တာအဲ့ဒါအကြီးကွာဒါတွေကိုနားလည်နေလဲမဖြစ်ဘူးဆိုလို့ရှင်တော့ယောနီသောမနတိကာရဒါ positive thinking အနေနဲ့ဒါမိမိကနားလည်နေလို့ဖြစ်တယ်ဆိုတာကိုအဲ့ဒါကိုသိရတာပေါ့နော်နောက်နံပါတ်၄ကဥဒိစ္စကုက္ကုစအဲ့ဒါပြန်လွင့်တာသူစိတ်ထဲမှာဟိုအလိုမပါတာတို့အဲ့ဒါမျိုးတွေဖြစ်လို့ရှိလို့ရှင်အဲ့ဒါကိုမိမိကလိုတဲ့ဟာတွေကိုရတာဟိုအရင်တော့ဖြစ်ပူးခဲ့တာဟိုကိုမရတာမဖြစ်သေးတဲ့အောင်လဲတောင်းတနေတာအဲ့ဒါမျိုးကိုအဲ့ဒီနံပါတ်၄ကဥဒိစ္စကုက္ကုစလို့ခေါ်ပါလေအဲ့ဒါကိုလည်းဘာကြောင့်ဖြစ်ရလဲဆိုလို့ရှိရင်ဒီအာယောနီသောမနတိကာကဒီမာယွန်းနဲ့နှလုံးသွင်းမှုကြောင့်အတွေ့အကြုံဖြစ်တယ်။ဟောဖြစ်ဒါတွေကိုမဖြစ်ဘူး။ဟိုမိမိသတိလည်းရှိတယ်။ဒီလိုမပူပန်မှုအဲ့ဒီအတွေ့လည်းမရှိနေဘူးဆိုလို့ရှင်တော့ဒါတွေကအယောနိသောမနတိကာရကြောင့်မှန်ကန်တဲ့အတွေ့အကြုံဟိုဒီမှန်ကန်တဲ့နှလုံးသွင်းမှုကြောင့်မဖြစ်ဘူးဆိုတာဟိုနားလေအမေ။နောက်နံပါတ်5ကတော့ဝိသကိစ္စ။အဲ့ဒါတော့တန်မြတ်ရှိတာ။ဥပမာကံဤအကျိုးကိုမယုံတာတို့နောက်ငါးပါးတိလစောက်တည်တဲ့အကျိုးတွေကိုလည်းမယုံတာတို့နောက်ပြီးတော့ကုသိုလ်အကုသိုလ်ဟိုကိုလည်းဒါတွေကိုလည်းဟိုအကျိုးကျေးဇူးတွေကုသိုလ်ရဲ့အကျိုးကျေးဇူးအကုသိုလ်ရဲ့အကျိုးတွေကိုမယုံကြည်တာတို့အဲ့ဒါတွေကိုဒီဘီစကိစားဆိုပြီးတော့တန်မြတ်ရှိနေအောင်ဟုတ်ပါဟုတ်ပါမလားဆိုရတာမျိုးတန်မြတ်ရှိနေတာဟုတ်အဲ့ဒါတွေကိုဖြစ်နေလို့ရှင်အဲ့လိုစိတ်ဖြစ်လို့ရှင်သိရမယ်အဲ့ဒီစိတ်တွေမဖြစ်နေဘူးဆိုလို့ရှင်လည်းမိမိကိုယ်ကိုသိရတယ်။အဲ့တော့အဲ့ဒါဘာလို့ဖြစ်လဲဆိုတော့ရှင်ရင်အယောနိတောမနတိကာရဆိုရင်မှားရွံ့တဲ့အတွေ့မှားရွံ့တဲ့နှလုံးသွင်းမှုကြောင့်ဖြစ်တာ။ဒီအဲ့ဒါတွေကိုမဖြစ်တာဘာကြောင့်လဲဆိုလို့ရှင်ရင်တော့ဒီယောနိတောမနတိကာရဆိုရင်ဒီမှန်ကန်တဲ့နှလုံးသွင်းမှုကြောင့်ဒါတွေကိုနားလည်နေတဲ့ဟာဖြစ်တာ။ဆိုတော့အဲ့ဒီဝိပဿနာကိုလည်းဒါမြတ်စွာဘုရားလေဒီဟောကြားရတဲ့မှာဆိုရှင်ဝိပဿနာကိုအထူးว่าพี่อ่ะเมื่อคุณน่ะชิมยาฮอดุล่ะเปาะจ๊ะเปาะดุเลยดิ
ဒီနှစ်ပြည်လူပြည်နှစ်ပြည်အဲ့ဒါတွေအားဆိုလို့ရှိရင်လေကုသိုလ်အကုသိုလ်ကြောင့်ပြန်ရောက်ပြီးတော့နောက်ဒါတွေပုံခန့်လို့ရှိရင်တော့ရိုးရိုးအကုသိုလ်ဖြစ်တဲ့နေရာကိုပဲပြန်ရောက်လာမယ်ဆိုတဲ့ဟာမျိုးပေါ့နော်အဲ့တော့ဝိပဿနာမရမချင်းရတော့ဒီတန်မြာမှာပဲဒီလိုပဲထပ်လည်နေမှာလို့ရှိရင်အဲ့တော့တတိကရှုပြီးတော့ကိုဟာကိုလည်းသိရမယ်သူဓမ္မဖြစ်နေတာကိုလည်းကိုကနားလည်ရမယ်ဒီတာဒီနိဗ္ဗာန်တရားဒီဖြစ်နေလားဆိုတဲ့ဟာကိုအဲ့လိုရှုလို့ရတယ်အဲ့လိုရှုပ္ပံများလို့ရှိရင်တရားထိုင်တဲ့သူကဖြစ်ဖြစ်ဒီမြင်လာမယ်เนาะအဖြစ်ဒီလည်းမြင်လာမယ်အတိတ်ဖြစ်တာလည်းမြင်လာမယ်နောက်ပြီးတော့ရုပ်နာနှစ်ပါးမရှိတော့ဘူးဆိုတဲ့ဒီအဟုတ်လေဒါတဖြည်းဖြည်းနားလည်လာမယ်အဲ့ဒီတဆင့်တဆင့်တက်ပြီးတော့ဟိုမိမိကိုဟိုတဏှာရှိမရှိအဲ့ဒါတွေလည်းနားလည်လာမယ်နားလည်လာပြီးတော့ငါဆိုတဲ့ဒီအစွဲအလန်းนี่အဲ့ဒါတွေကိုလည်းဟိုသတိထားမိရမယ်သတိထားပြီးတော့အဲ့ဒီနားလည်ပြီးတော့និဝရဏတရားကိုရှုမြင်ပြီးတော့ဒီအကျိုးတရားများကိုလည်းရရှိမယ်ဆိုပြီးတော့လည်းនិဝရဏတရားများ၅ပါးကိုရှုမြင်မယ်နောက်အကျိုးတရားဒီအကျိုးတရား9ပါးဆိုတာလေအဲ့ဒါတွေကိုရရှိဖြစ်ပါလေဆိုပြီးတော့မြတ်စွာဘုရားဟောကြားထားပါတယ်ခင်ဗျာတပည့်တော်အလောက်တော်နာနေပါတယ်ခင်ဗျာကျေးဇူးပါတခါဓာတုဓာတုပါကျေးဇူးပါရန်ကောင်းပါလေကျေးဇူးပါတခါဝိသကာရမဖြစ်ဖို့အတွက်ကတော့သောတပန်ဖြစ်မှရမယ်ကုသိုလ်လုပ်လို့နှစ်ပြီရောက်တယ်သောတပန်ရအောင်လုပ်အောင်ပဲတတိနဲ့ရှုမှတ်ပါမြန်မိမိတဏ္ဍာမှာမိမိလုပ်တဲ့ဘုရားရဲ့ဘုန်းကြီးရှစ်ပါးကိုရရှိမယ်ဖြစ်ခြင်းဖြစ်ကြောင်းတရားတွေဖြစ်မှုတွေရှုမြင်ရမယ်ဖြစ်ကြောင်းတရားကိုလည်းသိရှိရမယ်ယုံနာကဖြစ်လာတယ်အတ္တအစွဲတတ်တယ်မရှိတော့ဘူးလေ so we ပါနာဉာဏ်စဉ်အစဉ်ပြီးစဉ်တက်ပြီးတဏဝစီတဏဒိဋ္ဌိတွေမရှိတော့ဘူးလေခန္ဓာ၅ပါးဥစ္စာကိုမရှိတော့ဘူးလေအဲ့ဒီအဲဘာဘာဒီရောလောကထဲမှာဆိုရင်ဂျူဒီယာ9ပါးဂျူဒီယာ9ပါးရှိတော့ကိုယ်စစ်စင်ရမှုမရှိတော့ဘူးပြီးတော့လောက်တော့ကဲโอเคပြီးကြမှာโอเคခိုင်းโอเคဆိုတော့ကွန်တန်တန်မှာโอเคကြီးစုပါတခါရေโอเคဆိုတော့ကျန်တဲ့လူကဒီဇာယက်ကိုကြည့်မလားနောက်ဆုံးကဥစဉ်ရှင်းပြတဲ့ဇာယက်အရှိကိုကြည့်မလားကြာရရွေးလို့ရတယ်တပည့်တော်ဒီကပဲပြောပါမယ်ဖေ။โอเคတယ်ပါဖေ။နိဗ္ဗာန်တရားဆိုတာတဲ့အဲ့ဒါတွေကနိဗ္ဗာန်ကိုဖုံးလန်းသွားတာကြောင့်ကန့်သက်တဲ့ဘုရားလို့ခေါ်ကန့်သက်တဲ့တရားတွေဖြစ်တယ်။သူတို့က၅ပါးသောအစွဲလမ်းတွေဖြစ်ပြီးတော့စိတ်ရဲ့ဟိုအထုပ်ပိုးတွေဖြစ်တဲ့အကြောင်းရင်းများဖြစ်ပါတယ်ပေါ့နော်။နံပါတ်1ကကာမစ်စန္တာဝိနိနိဝါရဆိုတာကအဲ့ဒီအတန်အနှံ့အရာဒါအရှုမြင်ရတဲ့ဟာတွေထိတွေ့ဟာတွေပြီးဆုံးတဲ့အရာတွေကိုအလွန်နှစ်သက်ဆွဲလန်းခြင်းနဲ့စိတ်တွေနဲ့ဆက်ဆက်နေတယ်တဲ့အဲ့ဒါတွေကိုရှိတယ်ဆိုတာလည်းသိရမယ်မရှိဘူးဆိုလို့ဆိုလို့ရှိရင်လည်းပတ်သက်တဲ့ဟာတွေဆိုရင်လည်းသိနေရမယ်တဲ့ဗျာပါဒနိဝါရဆိုတာကစိတ်တူမရတဲ့စိတ်တွေအမုန်းဖြစ်နေတဲ့စိတ်တွေအဆိုးဝါအဆိုးဝါးဆုံးဖြစ်နေတဲ့စိတ်တွေမကျေနပ်တဲ့စိတ်တွေ bad moods တွေ anxiety တွေ worry တွေအဲ့ဒါတွေအကုန်လုံးကိုအဲ့ဒါတွေတရားတွေကလည်းနိဗ္ဗာန်ကိုပိတ်ပင်ဖုံးတဲ့ကန့်သက်ထားတဲ့တရားတွေတစ်ခုဖြစ်တယ်။နံပါတ်3ကထိနာမိတ္တဆိုတာကပြင်းနေတာ၊လीစီးဖြစ်နေ၊စိတ်ပျက်စီးနေတာတွေ၊နောက်ငိုက်နေတာတွေ၊မလုပ်ချင်တာတွေ၊နောက်လုံရင်းနဲ့ရက်သွားတာတွေ၊အဲ့ဒါတွေအားလုံးကလည်းအဲ့ဒါကလည်းဟိုကန့်သက်တဲ့ပိတ်ပင်ထားတဲ့တရားတွေဖြစ်တယ်။နောက်တစ်ခုကနံပါတ်4ကထိနာနံပါတ်4ကအုတ်တ္တစ္ဆကုက္ကစ္စနိဝရဏအဲ့ဒါကစိတ်ပြန်လွင့်နေတာတွေနောက်တစ်ခုကပူပင်နေတာတွေဟာကလည်းနိဗ္ဗာန်ကိုဖုံးကွယ်ထားတဲ့ one of them ဖြစ်တယ်နံပါတ်5တစ်ချက်ကဝိသိကိစ္စဆိုတဲ့ဂရောင်6ချားတွေပြောနေရတယ်စိတ်လှုပ်ရှားတာစိတ်လှုပ် sorry အဲ့ဒါကဝိသိကိစ္စနိဗ္ဗာန်ဆိုတန်တရားဖြစ်တာတွေယုံကြည်မရှိတာတွေအဲ့ဒါတွေကလည်းthe last one of the neighbor ကိုဖုံးကွယ်ထားတဲ့ကန့်သက်တဲ့တရားတွေဖြစ်တဲ့အဲ့ဒီတရားတွေအားလုံးကို သိနေရမယ်တဲ့အဲ့ဒါတွေအားလုံးကိုဟိုသိခြင်းအဖြစ်ဟို
ဒီကျန်ဖြစ်ဘာပြောမလဲဟုတ်ရှောင်ရှောင်ရှားနိုင်ရမယ်เนาะဖို့ဖို့ပြီးခါကျဒါတွေအားလုံးကိုလည်းအရိယာဖြစ်တဲ့အာယဟန်တာတို့အနာဂံအရဟတ်အနာဂံတို့အဲ့ဒါအဲသောတပန်တို့တက္ကတကံတို့အဲ့ဒါတွေအားလုံးနေရာပဲဖယ်ရှားနိုင်ပါတယ်တဲ့ဒီရတာဒီဝါယောဘာဝတာဖပြဲစ်မိလတဲ့ာဘာကြောင့်ဖြစ်ရတာလဲဘယ်ရည်လဲဖုန်းဖုန်းနိဝါရတရားကဘာကြောင့်ဖြစ်ရတာလဲလို့ပြောတာလားဗျာဟုတ်တယ်နိဝါရတရားဘာကြောင့်ဖြစ်ရတာလဲဆိုတော့လိုချင်တာတို့ဒေါသထွက်တာတို့အားလုံးကစိတ်ကဖြစ်နေလို့လေဖုန်းဖုန်းဘာကြောင့်ဖြစ်ရတာလဲဆိုတော့ဒါဆိုဘယ်လရိုပြောမလဲနော် negative thinking ဖုန်းဖုန်းโอเคอายอนิโดมนติกาละกาอายอนิโดตมะโหอายออายออายอนิโดมนติกาละဖြစ်နေတဲ့အတွက်စိတ်စိတ်နှလုံးတွင်းတာမှားနေတဲ့အတွက်အဲ့ဒါကိုစိတ်နှလုံးမှန်အောင် positive way တွေကိုတည်နေရမယ်ဟုတ်တယ်โอเคဟုတ်တယ်ဘွာ negative thinking อายอนิโดมนติกาละရှိလို့ဒီဟန်ဒီငါးပါးဖြစ်တယ်နဲ့တယ်မှာပေါ့ယောနိတော်မနတိကာရဖြစ်ရင်တဲ့ဒီ၅ပါးမဖြစ်ဘူးနဲ့ဒါပေမဲ့တယ်မှာမဖြစ်ရတဲ့အကြောင်းရင်ယောနိတော်မနတိကာရရှိတယ်မဖြစ်တာတကယ်တော့ဖြစ်တာတော့အယောနိတော်မနတိကာရကြောင့်ဖြစ်နေတာမှန်းတည်းသိရမယ်နဲ့မြတ်စွာဘုရားမဖြစ်မှန်းတည်းသိရမယ်နဲ့ဒါတော့သူကဖြစ်ဖြစ်သိနေရမယ်မဖြစ်ဖြစ်သိရအဲ့ဒါတယ်မှာတယ်မှာโอเคဘာကြည့်စုပါလို့တယ်မှာဗျာโอเคနောက်တစ်ယောက်ဒီသာရလိုချင်တာဟိုသာရလိုချင်တာကြက်ရပြောရတာဒီသာရလက်ရတယ်ဟိုသာရလက်ရတယ်အဲဒီသာရပြောမယ်ဖို့ဟိုတူနဲ့မြေမြေပြီးတော့ပြောတတ်တယ်โอเคโอเคနိဝါရနိဝါရတရား5ပါးနိဝရဏတရား5ပါးဟုတ်နိဝရဏ sorry နိဝရဏတရား5ပါးအဲ့တရား5ပါးဟိုတတိဟိုအမြဲတမ်းတိနေရမှာပေါ့နော်နိဗ္ဗာန်ကိုသူကအဲ့တရား၅ပါးနိဗ္ဗာန်ကိုဟိုဖုံးကွယ်ထားတယ်ပေါ့ဆိုတော့အဲ့တရား၅ပါးနံပါတ်၁ကကာမစန္ဒနိဗ္ဗာန်အာလူချင်းတမတ်ချင်းဟိုဒီစုပါပေါ့စဉ်းစားတာတွေလူချင်းတမတ်ချင်းကိစ္စတွေအများကြီးနေပေါ့အုံနောက်ထပ်မှာတရားထိုင်တဲ့အချိန်အာယုံ၅ပါးအစဉ်တန်နံရတာအဲ့ဒါတွေကိုအာစိတ်ထဲမှာဟိုတွေးနေတာတွေအာအဲ့ဒါကိုဘာလို့ခေါ်လဲဆိုတော့အဲ့ဒါဘာလို့ဖြစ်နေလဲဆိုတော့အာယောနိတောဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်အာယောနိတောမနတိတာကကြောင့်ဖြစ်နေတာကိုသတိထားမယ်အာမဖြစ်နေလို့ရှိရင်လေနိရောအာအာယောနိတောမနတိကကြောင့်ဖြစ်နေတယ်ဆိုတာကိုသတိထားမယ်အာနောက်တစ်ခုကဗျာပါဒနိဝရဏအဲ့ဒါကြောင့်ဒေါသဖြစ်နေတာပေါ့နော်ဒေါသတွေတရားဟိုင်နေတဲ့ဒေါသဖြစ်နေတာအဲ့ဥစားတမီတော့သိနာမလို့တရားထိုင်နေနေဖြစ်နေတာလားတကယ်ဖြစ်နေတာဟိုဟိုရိုးရိုးဟိုမှာ apply လုပ်တာကိုပြောတာလားဗျာတရားထိုင်နေသောတာဖြစ်နေတာဖြစ်တတ်လို့လားဟုတ်မို့ uncertified ဖြစ်တယ်ဘွာတဲ့ uncertified ဖြစ်တယ်ဟိုကသူကပြပါတဆိုတော့သူကစိုးရင်တဖြစ်တယ်ထိုင်နေတယ်ဟွာတဲ့စိုးရင်တရားတဲ့စိုးရင်ကိုယ့်အိမ်ကိုမှထိုင်တော့ဘောမစိုးရင်ဘူးတော့ဟိုတို့မိုင်းကိုဆန်ဖရန်မှာတွားထိုင်ကြည့်တော့ငါအိမ်ကပရိလာခိုးရမှမသိဘူးငါဟိုဒီဟာဆိုတော့ဟိုနားတဲ့အဲ့လိုမျိုးတော်ထဲမှာတွားထိုင်ကြည့်ရင်တော့ကိုယ့်ရဲ့ပိုင်ဆိုင်မှုတစ်ခုတော်တော်ကောင်းဒီချိန်မှာတော့ဟိုဒေါတာမကြည်မနှက်တော့ဖြစ်မှာပေါ့နော်ဒါမှမဟုတ်ဒေါတာတော့မဟုတ်ဘူးပေါ့ဒါဆိုစိုးရင်ကြောင်းကြတာပေါ့ဖြစ်ခဲ့ဘူးတဲ့ဟာကဒေါတာလည်းသူ့ဟာသူတကယ်တော့တရားရောက်ကသူ့ကိုမကြည်မနှက်ဖြစ်သွားတော့ဟိုခရံတခုခုဒါတော့အငင်းခုံတခုဖြစ်တော့ရင်တရားထိုင်နေပြန်ပေါ်လာရင်တော့ဟိုလူကငါပါပြောဒီလူငါပါပြောရဆိုတဲ့ဟာကိုဟိုမကြည့်ဘူးအဲ့ဒါကြောင့်တပည့်တော်တို့ကတရားထိုင်တာမှလားအဲ့လိုမျိုးဒေါသတွေဖြစ်တယ်စိတ်ပူတာတွေဖြစ်တော့အကုန်လုံးစိတ်ကြီးလျှော့ပြီးတော့အဲ့ဒါကြီးအတိအကျကြောင့်မလို့တပည့်တော်တို့တရားထိုင်တာလေဆိုတော့အဲ့လိုတရားထိုင်တဲ့အချိန်မှာအဲ့စိတ်ကြီးဝင်လာပြီးတော့တရားထိုင်နေဆိုရင်တော့မဖြစ်နိုင်ဘူးပေါ့အေးမဖြစ်မှတည်ရမယ်နဲ့ဖြစ်ပြမှတည်ရမယ်နဲ့ဟုတ်ကဲ့မဖြစ်ဘူးချင်တော့ okay this nothing happened to me for this one or another ပြပဒါကိုရှိမှမဖြစ်ဘူးချင်တော့အော်ပြပဒါတော့ငါ့မှာတော့လုံးဝမဖြစ်ဘူး AC ပဲอืมဉာဏ်နဲ့ဟာတော့ဖြစ်ဉာဏ်နဲ့ဟာမဖြစ်အောင်ဒီငါ့ကိုလုံးမဖြစ်အောင်လုပ်ရမယ်နော်
တော့ရှင်ဓမ္မပြောတာပြပတာဓမ္မရှိမှာလုံးဝမဖြစ်ဘူးအဲ့ဒါရန်ကောင်းတယ်ကျန်တဲ့အစမဖြစ်ဖို့အရေးကြီးတော့တပိတော့မဖြစ်ဘူးမဖြစ်နေနဲ့ဒေါသဖြစ်လို့တောင်မှတရားတောင်ထိုင်လိုက်သေးတာပေါ့နော်โอဟိုเคတပိတော့ဟိုဟာပေါ့ဟိုဟာကိုပြောပြတာပေါ့နော်တပိတော့ထိုင်ကျန်အဲ့လိုစိတ်တွေပူတယ်ဟိုအလုံးမှအဲ့လိုပြဿနာတက်တာဟိုဖြစ်လို့ရှင်တရားလေးထိုင်လိုက်ရင်ဟိုစိတ်အေးချမ်းသွားတာပေါ့နော်ဆိုအဲ့လိုထိုင်နေတဲ့ချိန်တော့ဒေါသမဖြစ်တော့ဘူးဆိုအကုန်လုံးလက်တွေကိုပေါ့ဆိုအတောင်တပိတော့ထိုင်နေနဲ့အဲ့လိုမျိုးဒေါသထွက်တဲ့လူများရှိကောင်းရှိမယ်လို့တော့မထင်ဘူးပေါ့မပြောလို့တော့မရဘူးတယောက်နဲ့တယောက်စိတ်တော့မတူဘူးပေါ့ဆိုတော့တပိတော့နေနေရโอเคပြာပါဒနိဗ္ဗာန်အဲ့ဒါဟိုမဖြစ်ဘူးဆိုလို့ရှင်အဲ့ယောနိတော့မနတိတာရဖြစ်နေဆိုတော့သိရမှာပေါ့နော်โอเคသီနာမိတ္တနိဗ္ဗာန်ကဟိုအဲ့ဒါတော့တပိတော့ဖြစ်တယ်ခင်ဗျာဒီနေ့နေအင်္ဂိတာတို့ဟိုအဆမ်လို့ချင်တာတော့မဟုတ်ဘူးအဲ့ဖြစ်နေတာဟိုငိုင်းမြန်းခြင်းတို့ဘာလို့အဲ့ဒါတော့ခဏခဏဖြစ်တယ်တစ်ခါကျရင်အဲ့လိုညောသွားတာလို့ဖြစ်တတ်တယ်တပိတော့အဲ့ဒါဖြစ်နေတော့အဲ့ဒါဖြစ်နေချိန်ညရင်ယောနိတော့မနတိတာကဖြစ်နေတယ်မဖြစ်နေတယ်မဖြစ်နေဘူးအယောနိရောမနတိကာရဆိုတာတပိတော့သတိထားမှာပေါ့နော်ဆိုဩဒ္ဒစကုက္ကုစနိဝရဏကစိတ်ပြန့်လွင့်ခြင်းပူပန်ခြင်းသိပြန်လင်ခြင်းပူပန်ခြင်းအဲ့လိုဖြစ်နေတဲ့ဥစ္စာကိုလည်းတပြီးတော့သတိထားမှာပေါ့နော်နိဗ္ဗာန်ကိုအဲ့ဒါတွေဖြစ်နေလို့ရှိရင်နိဗ္ဗာန်ကိုရောက်ဖို့ကမလွယ်ဘူးပေါ့ဆိုတော့အဲ့ဒါတွေအကုန်လုံးဖြစ်နေတာလေအဲ့ဟိုအာယောနိရောမနတိကာရကြောင့်ဖြစ်နေတဲ့စိတ်တွေနောက်ပြီးတော့ယောနိတော်မနတိကာကြောင့်ဖြစ်နေလို့ရှိရင်လည်းအဲ့စိတ်မျိုးတွေဟိုမရှိဘူးဆိုတာကိုလည်းတပြီးတော့သိထားမှာပေါ့နော်နောက်ဝစီကိစ္စနိဗ္ဗာန်ကไอ้ที่การกูเตียถ่ายนี่ล่ะนิพพานตะเกียอุบามะลาตันเนี่ยฤทธิ์ฤยมหาเจติฤทธิ์ไอ้เหล่าမျိုးอุตส่าห์မျိုးไอ้เหล่าမျိုးสิทธิ์ปิวเลยไม่ผิดอ่ะรู้ตติถามาปะเนาะอารณีรมนติกาลาอกงค์ขึ้นนี่ล่ะขึ้นน่ะเนี่ยอะไรขึ้นเนี่ยสอเนกาทีฟทิงกิ้งกูขึ้นรู้สิไอ้ยอนิตอมนติกาลาไอ้โพซิทีฟทิงกิ้งเนี่ยเต็มพี่แล้วตติถาผู้ตื่นเจียมั้ยครับเสียတော့ဒီတရား၅ပါးရှိနေလို့အဲ့လိုမျိုးနဲ့အများရန်သတိထားနေလို့တပည့်တော်ပို့ပြီးတော့စ조사ပြီးတော့နိဗ္ဗာန်ကိုရောက်နိုင်အောင်လို့တော့နှိစက်တယ်ပေါ့နော်ဟုတ်ဟုတ်ကျိုးတရားခုနှစ်ပါးရမယ်။နိဗ္ဗာန် the last one เนาะနိဗ္ဗာန်နောက်ဆုံးမှကြွားတာ။တစ်စင်းကြွားတာအဲ့ဟာ အကျိုးတရားခုနှစ်ပါးရမယ်ဗျာဒီတောကပရိတေဝကိုရှင်ရဲ့စိတ်ရှင်ရဲ့ဆိုရင်ပူပန်မှုအဲ့ဟာလေကင်းဝေးမယ်နောက်ပြီးတော့ဒီဒေါရဘာနိဗ္ဗာန်ဖြစ်မယ်ပြီးရမှာနိဗ္ဗာန်မျက်မှောက်ပြုတ်မယ်ဆိုတာနောက်ဆုံးမှမျက်မှောက်ပြုတ်တာပါနော်အကျိုးတရားခုနှစ်ပါးတော့အဲ့ဒါတော့ဖြစ်နိုင်တယ်ခင်ဗျာ။ဒါဆိုအကုန်လုံးစိတ်ကိုပဲပေါ့နော်။အိမ်စာကြီးအကုန်လုံးခုနိဗ္ဗာန်တရား၅ပါးအကုန်လုံးသိနေပြီးတော့မဖြစ်ကိုဖြစ်နေလည်းမဖြစ်နေလည်းမဖြစ်နေလည်းဖြစ်နေဆိုသိနေလိုက်လို့ရှိရင်စိတ်အရင်ချမ်းသာသွားလို့ရှိရင်ခုနပြောရအကျိုးတရားခုနှစ်ပါးဆိုတာအရင်ဖြစ်နိုင်တယ်။တပည့်တော့နိဗ္ဗာန်တော့မပြောတတ်ဘူးပေါ့။ဘုံဘုံပြောသူလို့နေ။အဲ့ဥစ္စာတော့တကယ်စိတ်ကတပည့်တော့တွေ့ဘူးတခြားလူတွေအဲ့လိုတရားထိုင်တာအများများပြီးတော့လေစကားပြောလို့ရှိရင်လည်းသူတို့တွေကဟိုအရန်ကို soft ဖြစ်သွားတယ်တခုဆိုလို့ရှိရင်လည်းကြီးလိုက်တာနဲ့ဟိုသူတို့ကြီးလိုက်တာနဲ့အရန်ကိုစိတ်ထဲမှာဟို calm down calm down ဖြစ်ဟုတ်တယ် yeah ဆိုသူတို့တွေတော်တော်ကျင့်ထားတာအဲ့လိုမျိုးတွေဆိုတော့သူတို့အတွက်ကတော့တော်တော်လေးအခြေအနေဟိုဖြစ်နေပြီပေါ့တပည့်တော့အခြေအနေကြီးအောင်လို့ဟုတ်တယ် Okay, bye. Okay, bye. Kisu bye. Okay, so the ma way to Kisu bye my way to way to Yeah. try a let. Oh, the team of Yahoo move not who are who are Riri ka hua long ma la lu li e ไอ้tu ติ่tu งมากพัองเลยเนี่ยจอตะไคร้กับอดีตตะไคร้กับติ่งมากองแล้วอยู่นี่แหลอ๋ะอพี่เออเดี๋ยวเราไปหัวหัวชอบชอบเต็มมาไปเปียโอเคบาตะไคร้กิสุบานิวรณะเตียงาบาเด้กามิสันดานิวรณะเด้โลจินตะมะมุรีจองมุโลนิพพานผู้กั่วซีเด้จองเตียรีบาเด้เบลโลจินตะมะมุรีแล้วซินอายุ5บากามกุง
ကောင်းကောင်းတရားအလုံးအယုံ၅ပါးအစဉ်အတန်အနတ်အရတာအထီးတွေးစတဲ့ဒီကောင်းကောင်းအယုံ၅ပါးတွေနဲ့ပတ်သက်လို့မြင်နေရတာလေးတွေကြားနေရတာလေးတွေထီးတွေးဆက်ဆံနေရတာလေးတွေဟာဟိုပေါ့ဟိုလိုချင်နေစရာလေးတွေဖြစ်နေတယ်ဆိုရင်ပေါ့အဲ့လိုအကြောင်းအရာလေးတွေကိုကိုကစီမျောသွားတယ်ဆိုလို့ရှိရင်တဲ့ကာမိဆန္ဒနိဗ္ဗာန်တော့ဖြစ်စီပါတယ်တဲ့အဲအဲ့ဒါဆိုလို့ရှိရင်နိဗ္ဗာန်ကိုတဲ့ဟိုလိုပေါ့ဟိုနိဗ္ဗာန်လမ်းကြောင်းအနီမှာတွေ့ခဲနိုင်တယ်ပေါ့ဒီလိုတမတ်မှုလေးလေးတွေကကြီးစိုးလာနေခဲ့မယ်ဆိုလို့ရှိရင်တဲ့ပြီးလို့ရှိရင်ပြဘာဒနိဗ္ဗာန်နာတဲ့ဒေါသအမျက်ဒေါသတွေဖြစ်ချင်တဲ့နိဗ္ဗာန်ဖုံးကွယ်စေတယ်တဲ့အဲဘလို့ဒေါသရလဲဆိုမြေကျဉ်းနှံ့မှုတွေဟိုလိုပေါ့ပူပင်မှုတွေဆိုရင်ကြောင်းကြောင်းမှုတွေအဲအဲ့လိုကြောင်းတရားတွေနဲ့ပတ်သက်ပြီးတော့ဒီဗျာမာရနိဝရဏဖြစ်ပြီးတော့နိဗ္ဗာန်နဲ့တွေ့ဖက်စေတယ်တဲ့အဲ့လိုဒေါသအမျက်ကြီးတာမျိုးတို့မတိမှုရှိတာမျိုးတို့ပြီးလို့ရှိရင်အဲကြေအဲကိုထိတွေ့ဆက်ဆံရတဲ့ကာယောဂါဘအနေမှာအဲ့လိုကိုမမြင်ချင်တဲ့အရာတွေမြင်နေရတယ်ဆိုရင်ဥပမာအနိဋ္ဌာတွေမြင်နေရတယ်ဆိုရင်လည်းကိုကအဲ့လိုပေါ့ဟိုစိတ်ရင်ကြုံကြမှုတွေဖြစ်တာပေါ့ဒေါသကြီးလည်းဖြစ်တာပေါ့အဲ့လိုကိုမကြားချင်းဟာတွေကြားနေရတယ်ကိုဟိုနန်ဟောင်းနေတယ်အဲ့လိုပေါ့အညစ်အကြေးအနှံ့နေရနေလည်းကိုကမကျေနပ်မှုဖြစ်မယ်ဒေါသဖြစ်မယ်ဒီလိုမျိုးပေါ့ဗျာအယုံကဘာကမကုန်နဲ့ပတ်သက်ပြီးတော့အဲနောက်တစ်ချက်ကထိနာမိတ္တနိဝရဏနဲ့အဲ့လိုဟိုတရားအားထုတ်နေစဉ်အတွင်းငြိမ်မီးနေတာမျိုးတို့အဲ့လိုပေါ့ပြင်းကြီးနေတာမျိုးတို့လေးလံထိုင်းမိုက်နေတဲ့ကိုယ့်ရဲ့စိတ်ကအဲ့လိုပေါ့ဟိုပေါ့အဲဒုံဒီဒုံတာဖြစ်နေတယ်ဆိုတော့လူကလည်းနှုံချာချာဖြစ်တာပေါ့အဲ့လိုအကြောင်းတရားတွေကလည်းပဲအာနေဖင်မှာတွေ့ဖက်စီတယ်တဲ့အဲ့လိုအလုပ်ကိုလည်းစာမလုပ်ချင်တာမျိုးအလုပ်ဆိုတော့ဘလို့အလုပ်ပဲလုပ်ပါတော့နော်ဟိုကိုရဲ့ဟိုလိုပေါ့တမအာစီပဲကြားတဲ့အလုပ်ကလေးတွေကမလုပ်ချင်တာမျိုးပေါ့ဒီလောကီရေးရနဲ့ပြောမယ်ဆိုရင်လောကုတ္တရာရေးရနဲ့ပြောမယ်ဆိုလို့ရှိရင်လည်းအဲ့လိုအရင်ကတရားထိုင်ကောင်းမလားအရင်ထိုင်တော့ကရုပ်ရှင်ကြည့်လိုက်တာပဲကောင်းပါတယ်ဒီလိုမျိုးပေါ့နော်အဲ့လိုလမ်းခွလမ်းမှာရက်တန်းနေတာမျိုးတွေပေါ့ဒီဟိုလိုပေါ့ဟိုအာဟိုစိတ်ကမပြတ်သားမျိုးပေါ့မတည်ကြည်တာမျိုးပေါ့အဲ့လိုထီနာမိတ်တ္တနိဝရဏတွေရာလည်းပဲတဲ့နိဗ္ဗာန်တွေ့ဖက်စီပါတယ်တဲ့ပြီးလို့ရှိရင်ဩဒိစ္စကုက္ကုစနိဝရဏတဲ့အဲစိတ်ရပြောင်းလဲခြင်းတွေကိုကဟိုကိုယ့်ရဲ့စိတ်ကဟိုပေါ့တရားတော့အားထုတ်နေတဲ့ထိုင်နေတဲ့အတိုင်းကိုကြည့်လိုက်ရင်တော့ဟိုလိုပေါ့ခန္ဓာကိုယ်ကမတုံ့မရှက်ထိုင်နေတယ်ဆိုရင်ကိုယ့်ရဲ့စိတ်ကမန်ကီးမိုင်းပေါ့အရှင်ဘုရားမိတ်တယ်လို့မျိုးအဲ့လိုဖြစ်နေတယ်ပေါ့အဲ့လိုစိတ်ကဟိုရောက်နေတယ်ဒီရောက်နေတယ်အဲ့လိုပေါ့အာစိတ်ကအလုရောက်နေတယ်အိမ်မှာထိုင်နေပြီးမဲ့စိတ်ကအလုရောက်နေတယ်လို့အဲ့လိုကားအဲကားပေါ်မှာအဲဟိုကိုယ်တငယ်ချင်းနဲ့စကားပြောခဲ့တာတွေကိုဟေးလာဝါလာလုပ်ခဲ့တာတွေတွေးနေတာမျိုးပေါ့နော်ဥပမာအဲ့လိုမျိုးအဲနောက်ပြီးလို့ရှိရင်ကိုကအဲ့လိုအတွေးဆိုတာလွန်လာပြီဆိုလို့ရှိရင်လည်းကိုကဟိုလိုပေါ့မကောင်းတဲ့ဘက်ကိုရောက်သွားတတ်တယ်ဟိုပေါ့အာယောနိတောမနတိကာရပေါ့နော်အဲ့လိုမကောင်းတဲ့ဘက်တွေကိုကြောက်သွားတဲ့ခါကျရှင်တခါပူပန်ပြန်ရောပေါ့နော်အဲ့လိုအိကိစ္စတွေပဲဖြစ်မိသားစုရဲ့ကိစ္စတွေပဲဖြစ်ဖြစ်အဲ့လိုမျိုးပြူပန်နေခြင်းဟာလို့ဆိုရှင်လည်းနေပင်မှာတွေ့ဖြစ်စီတယ်တဲ့ပြီးရင်ဝီစီကိစ္စနိဝရဏအဲယုံမတန်တရားတွေဖြစ်နေတယ်ပေါ့ဥမာဖျားတရားတန်ခါရေနာသုံးပါးနဲ့ပတ်သက်လို့ဖြစ်စီပေါ့အဖျားတော့ဟောတာပဲသစ္စာလေးပါဒါကြီးကတကယ်ဟုတ်ပါမလားဒီလိုမျိုးပေါ့အဲ့လိုပေါ့တကယ်အမှန်တဘာဝတရားရဲ့အဲ့လိုအရှိတရားတွေကိုကိုကအဲ့လိုပေါ့မတိမှုအဝိဇ္ဇာတွေဖုံးလွှမ်းနေတဲ့ခါကျတော့ကိုကယုံမတန်တရားတွေဖြစ်နေတယ်ပေါ့နော်မတိမှုတွေကများတာလည်းခါကျတော့အဲ့လိုအဲဒီကဒီအကြောင်းတရားရဲ့တကယ်ဟုတ်ပါမလားဆိုတဲ့ယုံမားမှုတွေတန်တရားမှုတွေဒီလိုဟာဒီလိုအကြောင်းတရားတွေရလည်းပဲနိဗ္ဗာန်မတ္တာဖို့တာဖြစ်တတ်တယ်ပေါ့နော်နိဗ္ဗာန်မှာတည်ဖယ်စီတယ်ပေါ့ဒီလိုအကြောင်းတရားတွေကိုကိုကဟိုကာစီအန်အဲ့လိုအကြောင်းတရားတွေဘယ်လိုအကြောင်းဖြစ်ရလဲဆိုရင်အာယောနိတောမနမနတိကာရပေါ့နှလုံးသွင်းမမှန်တာအကြောင်းပေါ့အဲ့လိုနှလုံးသွင်းမှန်ကန်တယ်ဘယ်လိုလုပ်မလဲဆိုရင်ဒီဝိပဿနာတရားအားထုတ်ခြင်းဖြင့်အဲမက်လေးပါးဖို့လေးပါးရနိုင်တယ်ပေါ့အဲ့လိုအကြောင်းတရားတွေကလည်းပဲအဲ့လိုအကြောင်းတရားတွေကနေပြီးမှပဲဒီနိဗ္ဗာန်တရား၅ပါးတွေကိုပဲဖြောင်းနိုင်တယ်တဲ့အဲ့လိုအဲဒီနိဗ္ဗာန်အနာတရား၅ပါးပဲဖြောင်းနိုင်တယ်တဲ့အဲသောတာပတိမတ်သက္ကရာဂามိမတ်အနာဂามိမတ်နဲ့အရဟတမတ်ပေါ့အဲ့လိုမလီပါးသာလျင်အဲနိဗ္ဗာန်ကိုဥတည်စေတယ်ပေါ့ဒီအကြောင်းတရားတွေကိုဒီမကောင်းတဲ့နိဗ္ဗာန်တရား၅ပါးတွေကိုပဲဖြောင်းနိုင်တယ်ပေါ့ဗျာတင်ပါဗျာအဲပါကိစ္စပါတကယ်ကိစ္စပါဆိုတော့ဒီတရားတွေကိုဥစဉ်တို့ဟာလက်ကင်ထားပြီးတော့အတူတကွကြိုးစားအားထုတ်မယ်ဆိုရင်စစကပြောတဲ့အတိုင်းပဲအကျိုးတရားခုနှစ်ပါးတော့တသမိတသိကိုစီရရှိမယ်ပေါ့နော်ဆိုတော့တကယ်တို့ကဒီမဟာတတိပဋ္ဌာန်ကိုတရားတွေကြည်မွန်းတော့တကယ်တို့လည်းဒေါ်ထွက်တော့ရတယ်ဒေါ်ထွက်တယ်ဆိုတာက
လူကနေထွက်ရတယ်လူတွေမှာတော့ထွက်ရအေးစီစီမှာဖိနစ်ထွက်တာဘာမို့အော်တော့တယ်မှာတော်ပြီးတော့တစ်ပတ်နှစ်ပတ်လာလာတရနေရတာဒါမို့တရတာဆိုထွက်ပြီးတော့ဒီမြတ်စွာဘုရားပြောတဲ့တရားထိုင်ဖို့ထိုင်ကြီးစတဲ့တိပိယင်တော်မှာတော့ကောင်းစေရင်ဒါတော့ကောင်းတော်မှာတော့ကောင်းထိုင်ရမယ်ဆိုရင်လက်တွေ့မြတ်စွာဘုရားအိုင်းတဲ့အတိုင်းပါနော်ပြောတဲ့အတိုင်းလက်တွေ့ဒါအဲဒီတော့အိမ်မှာတော့ကောင်းတော်မှာတော့ကောင်းဒါနေထိုင်တော့ကောင်းပါနော်ချက်ချင်းတော့ຢ່າရောကြပြီပါနော်ဆိုတော့ဥစဉ်တော့တပီတော့ question တစ်ခုမေးတယ်ဘုဟုတ်ကဲ့ပအါင်္ဂါတော်ဒီကြတော့အဲ့ဝိပဿနာတရား၅ပါးသူတို့အဲ့အာယောနိတော့ဖြစ်လာဘုပုဂ္ဂိုလ်ရင်းမှမူတည်တယ်ဥစဉ်အမြင်ဥစဉ်အမြင်ဥစဉ်ရဲ့ experience ဆိုတာဥမာတန်ခါအများဆုံးနေရပေါ့နော်တန်ခါအများဆုံးနေမှာဥမာတန်ခါ1,000ကျော်တဲ့ဥစဉ်လိုနေဘူးတယ်အဲ့ချိန်မှာကဟောဖုရှင်ဖြစ်တဲ့အတွက်ဒါတရားပဲမပယ်သေးဘူးလူတဲ့ဖုရှင်ဒါပေမဲ့သူကဟောဒီတရားကိုတင်နေတာဖြစ်တဲ့အတွက်သူ့မှာသူတဏှာဖြစ်ရမယ့်ဇာတ်ကို10မိနစ်5မိနစ်ဒါမှမဟုတ်ထိုင်ကြတော့တို့ဖြစ်တာချင်းမှာတို့ကချက်ချင်းတည်းရရင်တော့ဒီတရားကနင်းထိုင်ငါအတွက်ပဲပူတော့ဖြစ်လို့မဖြစ်ဘူးဆိုတဲ့ဟာတို့ကချက်ချင်းတည်းဟာစင်ကြင်လိုက်တဲ့ပေါ့ပို့ပြီးတော့မပွားများလာအောင်ပေါ့နော်အဲ့ဒါတို့ကတော့ဆင်ကျင်လိုက်ဆိုရင်တော့တို့အတွက်အကျိုင်းမဖြစ်ဘူးတကယ်တို့ကဇလူရှင်တို့ကဖြေရှင်းနေတည်ပါလေတကယ်တော့လူတွေကဒေါရဖြစ်မှန်းလို့တစ်ခါကျတော့ဒေါရဖြစ်မှန်းဒေါရဖြစ်မှန်းမတည်ဘူးလေဖြစ်ဖို့ကဟွာရိုက်ခွဲအိုးဖွားခံရိုက်ခွဲဟိုလူပြောဒီလူပြောဆိုများအတူအတူအနာနဲ့ထွက်ခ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 မွေးနေရတယ်ဗျဥစဉ်ညိုလည်းမနေရဲ့လေဆိုတော့လူဖြစ်တာနဲ့ဘုန်းဖြစ်တာနဲ့တော့ကွာတယ်ဘုန်းဖြစ်တာတော့သူအကြာကြီးသူကနှမဖြစ်ပြီးတော့သူကတို့ပြန်ဖြစ်လို့မဖြစ်ဘူးဆိုတဲ့ဟာကိုသူကပြန်ပြီးတော့တတိယနေရဘာဖြစ်ဆိုတော့တရားမဖြစ်ဖို့အတွက်သူကတင်ကြပေးရကွာသူကိုယ်တိုင်မှဖြစ်လို့သူကချက်ချင်းမဖြစ်ရှင်းတယ်လို့ဆိုရင်တစ်ခါကျတော့သူကလည်းဟာများတော့ဖြစ်နေဖုန်းကြီးဥစဉ်ဇာပါလိုက်စေဖုန်းကြီးမှာသူကချက်ချင်းတော့ဖြစ်ရှင်းတယ်ဟာဒီနေ့တော့ငါအကုတ္တရရလိုက်ပါပြီရပြောရတာနဲ့ဆိုတာလည်းဖြစ်တယ်ဒေါရဖြစ်သွားပြီဆိုတော့တစ်ချက်တော့ဖြစ်လာတယ်သူကချက်ချင်းဟာနှုတ်ကနေထွက်လာတယ်ပေါ့နော်ဒေါရကငါတော့ဒေါရလည်းဖြစ်သွားတယ်အကုတ္တရနည်းနည်းအောင်ရသွားတယ်ဒါမင်းဒါပေတမော့ဲ့ဖုန်းကုန်းတို့တန်ဃာတွေကအဲ့ဝစီကိစ္စနိဗ္ဗာန်တော့အဲ့ဒါတော့မရှိလောက်ဘူးထင်တယ်ဝနစော်ီကိစ္စဆိုပါလေဝစီကိစ္စအဲ့ဟာဒီဟာတဝော့စီကိစ္စဒီဟာတော့အဖြစ်နေတယ်ဝစီအမြင်ပေါ်တော့ဘာလဲဆိုတော့သူကဒီငယ်လေးကသူကတင်ယူလာတော့ကံကံအကျိုးကိုယုံပါမလားဆိုတဲ့ဟာကဖျားတရားတန်ခါရှိရမလားဆိုတဲ့ဟာတော့ဒီဟာတော့ဟာဖြစ်တယ်ပေါ့နော်ဒီဟာကဥစဉ်တွေ့ဖူးတဲ့ဟာတော့ဒီဟာဖြစ်တဲ့ပုဂ္ဂိုလ်ကတော့မတွေ့ဘူးဒါမရှိဘူးဆိုတာရှိတယ်နော်ရှိတယ်ဆိုတာက5ပါ6ပါရှိတယ်ဟောပွိုင်နာမည်နဲ့ပြောမယ်ဆိုရင်ဥမာလူတေလူဖြစ်တာတော့ဥပ္ပကထာတော့ဒါမှမဟုတ်ဥပ္ပကဤမုပ္ပကိုင်းတို့ဘာလို့ဆိုဒီဟာသူနောက်ဆုံးကတို့ဟာချိန်နေနေလေးဖြစ်သွားတာရှိတယ်ပေါ့နော်ဒါတော့ရှိတယ်ကျောနောက်ဆုံးကဒီတခြားဟာနဲ့တွားဖမ်းမိတာတော့ဒါအဲ့လိုမျိုးလိုက်မမိကြအကြောင်းလည်းဖြစ်တယ်ပေါ့မြတ်စွာဘုရားတရားတော်လိုက်မမိတော့အဲ့လိုမျိုးနည်းနည်းဖြစ်သွားတာလေရှိတယ်ပေါ့နော်ဒါနည်းတော့အရင်နည်းတယ်မရှိဘူးဆိုတာတော့ရှိခဲ့ဘူးတယ်ပေါ့နော်အားကြောင့်တော့ဟိုဒီနိုင်ငံမှာတကယ်လို့များအဲ့လိုမျိုးဖြစ်ရင်တော့အချက်ချင်းပေါ်တို့ကိုဒီဆိုင်ရနဲ့ကွန်ပျူတာနဲ့ပြန်စစ်ကြည့်ရအောင်ရတယ်ဘာဖြစ်ဆိုတော့အတို့မှာအယ်ဇိုင်းမားမဖြစ်နေပါလားဒါမှမဟုတ်မှာတခုဒီအုံနောက်ပြည့်တယ်မပြည့်ရတယ်အယ်ဇိုင်းမားဓမ္မကအုံနောက်ကျုံတာလေဆိုတော့ဒီဟာဟိုပြောတယ်ဒီပြောတယ်ဆိုတော့ဟိုဘုန်းကြီးတိုင်းမှာလေတို့အတိတ်မေ့ရတော့ဒါဟိုပြောဒီပြောတာပဲနောက်ဆုံးကတော့သူနေကောင်းကျမ်းမာတော့ကောင်းတယ်နောက်ဆုံးကသူကအေးပြတယ်ဆွန်းကွန်းစားတာစီမပေဘူးအာဟာရမဖြစ်ဘူးအကြာရများတော့အဲဟာကြာရများတော့တကယ်လို့များတရားမတိတ်မထိုင်ဖြစ်ဘူးဆိုရင်တော့ဒီဆေးဝါเจ้าหมอเว้ยเนี่ยดูซุนบงไปเนี่ยซุนเจ้าบ่เนาะยามหมอตะฉิ่งนูงะปิจ่อไปซ่าเลยงะปิจ่อไปซ่างะปิจ่อไปซ่า
အဲ့မှနေတော့ကိုလိုရပါအဲ့လိုဖြစ်တဲ့နောက်ဆုံးကတို့ဆပင်းချေချိုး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 ပြီးတော့အာခဏခဏမေ့လာတယ်ဆိုကြာလာရင်တော့ဘာဖြစ်လဲအစားတောက်ကြောင်ဖြစ်သွားတာနော်အဲ့ဒါနော်အစားတောက်ကြောင်ရယ်ဘုံနောက်လည်းကြုံလာတယ်ဆပင်းချွတ်လာတယ်ဆိုတော့ခဏခဏမေ့လာတယ်ဆိုတော့ဒီအော်ဇိုင်းမားနဲ့တို့ပြောင်းသွားချိန်မှာတော့ဟိုဒီဟာလည်းတူတယ်ဘုံနောက်ပုံမှန်အလုပ်လုပ်မလုပ်ရင်တော့ဒီတရားရယ်ကတစ်ခုမတစ်ခုแบบผมดีไอ้นิรณะเตีย5บาตังงาโดยไรติตรงติเลยปะเนาะตรุฤกုံลงตังงาฤกုံลงอภิธรรมาโหตีลาทาได้หลูดิเวล่ะผมမြန်မာကြီးဓမ္မဆိုရင်တော့တင်ရတယ်ဒါပေမဲ့ဥစဉ်တို့တင်တော့ကအဲ့လောက်ကြီးပေါ့ကိုအပေါ်တိတ် apply မလုပ်ဘူးပေါ့နော်ဟိုဌာနကတော့လုပ်တယ်လုပ်တယ်ဒါအရင် apply မလုပ်ရဘူးအာဆရာတော်နေ့တိုင်းမနေ့တိုင်းကိုပြောပြတယ်ဒီလိုမျိုးဒီလိုမျိုးအဲ့ညီနိဗ္ဗာန်တရားလာလုပ်တယ်ပါညပြောတယ်ဒါပေမဲ့ငယ်ရဖြစ်တဲ့အတွက်အာတည်တယ်ဒါပေမဲ့ဘလောက်ထိနည်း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 တည်ရတာဆိုတော့ကိုယ်ကိုယ်တိုင်ကိုအရင်စိတ်ဝင်စားရင်ပို့ပြီးတော့တည်တယ်ပေါ့ဒါမှမဟုတ်ဆရာတော်ပြောနေတဲ့ချိန်မှာတော့အာထိုက်တော့ဦးဇင်းတို့လည်းတည်တယ်ပေါ့နော်နည်းနည်းလေးတည်ရလာရင်တော့ဟောပို့ပြီးတော့တည်တယ်ဘာဖြစ်လို့ကိုကဒီတရားတကယ်လိုချင်တယ်အော်ငါကြောင့်ဘာကြောင့်တရားမရတည်ကြလဲဆိုတာပြရနာအကြောင်းကြီးကပါတယ်ဆိုတော့အော်ဒါဒီညီရနာကြောင့်ငါတရားရှိမရောက်နေပါလားဆိုတာအဖေထွက်သွားတာပဲလေဦးဇင်းတို့အကုန်လုံးကတကယ်မှန်းတော့ဘာကြောင့်ရှိမတက်တာလဲဆိုတော့ဒီ neural net တရားတကုတ်ဒါပြန်ပါအဲ့ဖြစ်နေတယ်ဟိုရိတ်တာတရားထိုင်မလားအလုံးအတရားထိုင်မလားလုံးမလားတရားထိုင်မလားဟိုတော့ဒီတော့မလားဆိုတဲ့ဟာကို choice များလာတာပါနော်တက်မတက်မဒါဘောကြီးဆိုရင်ပြင်တော့ဖြစ်ဖြစ်ချင်းမှာများလာဖြစ်တချို့ဘောကြီးပါနော်များလာဖြစ်တွေ့ခွင့်ရတော့ချက်ချင်းနဲ့တူကဟိုချက်ချင်းနဲ့တူကကြားမထားခဏလေးညတူကပြန်ပြီးတော့ဟောတရားရှုမှတ်လိုက်ရပါတော့ဘုံနိုင်တရားထိုင်တာဘုံမောဘုံဘုံတိုင်းတရားထိုင်တယ်ဆိုတော့အာဇာရင်တိုင်းမှာကဟိုဦးဇင်းနေဘူးတဲ့ဟာပဲပြောပြတာပါနော်ဥမာကန္နယုံတိုက်ခွဲဦးဇင်းနေဘူးတဲ့ဟာဆိုရင်မထိုင်မနေရမနေ့ပိုင်းမှာ15မိနစ်မထိုင်မနေရဒီတော့၄ညထားတယ်ဖျက်စစ်ခိုးတယ်ဖျက်စစ်ခိုးပြီးတော့မေတ္တာပို့တယ်မေတ္တာပို့ပြီးတော့အာဆုံခံသွားတယ်9နိုင်တော့ဆုံခံသွားတယ်လေခွဲ9နိုင်ဆုံခံသွားတယ်6နိုင်ခွဲ9နိုင်ပြန်ရောက်တယ်ဆုံဖုံးပေးတယ်ပြီးတော့ဆုံဖုံးပေးပြီးမှတရားထိုင်တယ်ဒါတော့ဘောနတရားထိုင်တယ်ဆိုတော့ဦးဇင်းတို့နေမှုတဲ့ဟာကတန်ခါးများတာဖြစ်တဲ့အတွက်တုံရင်းရာဖြစ်တဲ့အတွက်ထိုင်ရတယ်ဟိုဒီတစ်ပတ်နှစ်ပတ်ကြောင်းကတကယ်လို့များကိစ္စဝိစ္စများရင်တော့သူကပုတ်ထိုင်တဲ့ပုံမှန်အော်မာဘလောက်ထိထိုင်နေမထိုင်ဆိုတော့ဥစဉ်နေအဲ့လောက်တော့တည်ဘူးနော်ဥစဉ်နေခဲ့ဘူးတဲ့ကြောင်းပဲဥစဉ်တည်တယ်ဥမာမစိုးရင်ကပါတယ်ဆိုမစိုးရင်မှာတော့မနေ့ပိုင်းမှာမနေ့လင်းခွဲထပြီးတော့ပထမ်းပစ္စုပ္ပန်တွေထားရွတ်တယ်အဲ့ဟာတော့အပြီးရမှာတော့ပထမ်းနေပဲတော့ရွာတယ်ပေါ့နော်ပြီးရမှာတရားထိုင်နေမှာပါစင်းနေကိစ္စကွာကိုပြီးနည်းနည်းလေးမှတ်တယ်ဆိုတော့ဒီ individual လောက်တာနဲ့ကိုယ့်အကူလောက်တာနဲ့နောက်ပြီးတော့အဖွဲ့စည်းတကြောင်းလုံးမှာဖြစ်မနေရလောက်တာနဲ့တော့နည်းနည်းတော့ကွာတယ်ပေါ့နော်အဲ့လိုမျိုးတော့ရှိတယ်ဒီမှာဒါမြတ်တာတော့ပုံမှန်ပို့ရတယ်ပဋ္ဌာန်းဓမ္မစကြာပုံမှန်ယူရတယ်ဖျားဆရာတော်ကတော့အာဆွန်းဆိုင်တော့မှသူကတရားနယ်ပဲစာခိုင်းတယ်ဘာလို့ဆိုတော့โอเคမနေ့ပြန်ဆွန်းဆိုင်ကိုယ့်အကူပင်လောက်စားတယ်မှတ်ထားပါနော်โอเคมันပြန်ရအောင်ဥစဉ်ကိုစွန်းစားမယ်စွန်းတော့ခက်ကြီးကြီးလေးပါနော်မနေ့ပြန်ကိုစွန်းစားမယ်ဖျားကုံတော့ကိုပါအာယုံပြုပြီးတော့ကိုစွန်းစားမယ်တစွန်းမှာအာတစွန်းပါနော်တစွန်းမှာဘယ်နှခါဝါးမလဲဘယ်နှခါဝါးမလဲโอเคတစွန်းမှာဥစဉ်အာ6ခါဝါးမလား24ခါဝါးမလားဒါတချို့ပုဂ္ဂိုလ်က24စွန်းစားတယ်6ခါဝါးတယ်အဲ့လိုမျိုးပေါ့ဒါကိုတိတ်ချင်လိုက်ကောဥစဉ်စင်โอเคဥစဉ်ကတော့ကိုစွန်းစားမယ်ကိုစွန်းစားခြင်းမှာဆရာတော်ကအဲ့လိုမျိုးခိုင်းတယ်ပါကိုစွန်းစားတယ်ကိုစွန်းစားခြင်းမှာဘယ်နှကျင်ဝါတယ်ဝါခြင်းမှာဝါတယ်ဝါတယ်ဝါတယ်တည်တယ်ညှို့ချတယ်တည်တယ်ဆိုတော့အဲ့ဟာကိုအဲ့လိုမျိုးတော့ခိုင်းတယ်ဆရာတော်ကဆိုတော့ဥစဉ်တို့အဲ့ကြောင့်ကတော့အဲ့လိုမျိုးနဲ့ဒါကနေရာတုံးညာအဲ့လိုမျိုးဆရာတော်ကအဲ့လိုမျိုးထိနေတော့ထိုင်နေတဲ့ဒါကပေါ့ထားရတော့၄၅အရာ၃၄အရာတော့မှာ
အင်္ဂါရတထောင်လဲစကားလေးမျိုးပြောရဖို့ပေါ့နော်ဆရာတော်အဲ့လိုမျိုးချက်မှတ်ထားတော့အရန်ကောင်းတယ်ပြောရမှာပေါ့နော်ဟိုထိုင်နေနဲ့ကိုယ်ကစကားပြောရင်တော့မချက်တာပေါ့နော်ချက်တာဆိုတာကစွန့်စားနေတဲ့စကားပြောလို့မရကိုယ်ကကိုယ်ကဘယ်နှလုံးစားတယ်ဘယ်နှစပွန်းဘယ်နှစွန့်စားတယ်ဆိုတာမိတော့မှကြောက်လို့မှတ်နေရတာဟိုတစ်ခါကျရင်အချင်းချင်းမိရပေါ့နော်ဘာဖြစ်တော့ဟာဒီတဲ့စုံကငါပဲခါဝါရမသိဆိုတာတတိတစ်ချက်လွတ်သွားခြင်းမှာကိုစားနေတဲ့ဘယ်နှစွန့်စားမှန်းတော့တည်တယ်ဒါပေမဲ့ဘယ်နှခါဝါမှန်းတော့တချို့ငါးစွန့်မြောက်မှာငါဘယ်နှခါဝါမှန်းမတည်လိုက်ဘူးပေါ့နော်စိတ်ကဖုန်းနဲ့ပြန်လွတ်သွားခြင်းမှာအဲဒီချိန်မှာငါတတိရတော့ဒါတော်တော်လေးကိုအားနေသွားပြီဆိုတဲ့ဟာကိုတတိရသွားတာပေါ့ဒီကမှာအဲ့လိုမျိုးတော့ရှိတယ်ဟိုကိုနေတဲ့ကြောင်းတိုက်မှာပဲမူတည်တယ်တော့ဖြစ်ရမှာပေါ့ဒီကမှာရဲ့ question ကဟိုဦးစင်းကဟိုနေခဲ့ဘူးမှာတော့ထိုင်ကြပါလေထိုင်ကြပါလေအဲကြောင့်ထိုင်နေချိန်မှာကဟိုချက်ချင်းကိုကဒီလူကြီးနဲ့တွေ့တဲ့ချိန်မှာကဟိုထိုင်တယ်လို့ပေါ့နော်အများကြီးမထိုင်ရင်ထက်ဆိုင်တော့ထိုင်တယ်လို့ပုံမှန်နဲ့ထိုင်ထားတော့ထိုင်တယ်တော့ထိုင်တက်သွားတယ်ကိုကကိုဒီမှာဒီစပါအစွဲဦးစင်းတော့မှာ10မိနစ်လောက်ဒီနေ့ကနည်းနည်းပြန်များတော့10မိနစ်တော့9မိနစ်တော့ထိုင်နိုင်မယ်9နိုင်ဒီမှာဦးစင်းတို့တိန်းနိုင်မယ်လေ9နိုင်ကမိုင်းရောက်ချိန်မှာတိန်းနိုင်မယ်ခုဦးစင်းတော့ဒူရကွာဦးစင်းတို့ဒီလိလာရှိဖူးခဲ့ဘူးတော့မဟာတတိပဋ္ဌာန်ဝိပဿနာတရားမပေါ်မနည်းကိုဦးစင်းတို့ပရိယတ္တိလည်လာတည်ယူမှုပြီးတော့တော့ရောစေဥစဉ်ညပတိပတိဆိုလက်တွေ့ကျင့်သုံးမှုတွားမယ်ပေါ့နော်လက်တွေ့ကျင့်သုံးမှုအားလည်းဖြောင်းဖြောင်းလေးထားမစီဒီမိတ်ဒီခုနှစ်နှစ်အတွင်းမှာငါတရားကိုတစ္ဆက္ကံမှမပြတ်တော့ငါကျူစာအထောက်ပြီးတော့ရှုမှတ်ပွားများမယ်ဆိုတာဒိဋ္ဌံချပြီးတော့ရှုမှတ်ပွားများထိုင်ဒီချိန်မှာစေချုပ်ကြီးတတိတိနဲ့ကိုယ်စိတ်ကိုကြည့်ဒီချိန်မှာငါစိတ်ကပါဖြစ်နေတယ်လဲဆို။အော်ငါမှလူချင်းတတ်မှတ်မှုလည်းဖြစ်မနေဘူးဆိုတော့တရားပဲ။တကယ်တော့များလူချင်းတတ်မှတ်မှုဖြစ်ရင်လည်းဖြစ်မှန်းတရားပဲ။ငါဘာကြောင့်လူချင်းတတ်မှတ်မှုဖြစ်တာလဲဆိုတော့ငါမှဒီလောဘဆိုတဲ့စေကြောင်အယောနိဒောမနတိကာရအကြောင်းဖြစ်နေရတယ်။အဲကြောင့်မြေဖြစ်မှန်းသိရမယ်။ကာမိစန္ဒနိဗ္ဗာန်အာယုန်တရား၅ပါးတကုတ်ခုဝါတို့ချင်းတရားတို့ချင်းဖြစ်မှန်းသိရမယ်မဖြစ်မဖြစ်မှန်းတဲ့တတိယမှာမယ်။အကြောင်းမဖြစ်တာလည်းဆိုရင်ကိုယ်မှာ positive thinking ရှိရလို့ဒီချိန်မှာပဲမဖြစ်တာ။အနေဖြင့်တစ်ခါခါလည်းဖြစ်တတ်တယ်။ဘာကြောင့်ဖြစ်တတ်ကြလဲဆိုတော့ကိုယ်မှတောတာပฏิမဲ့တောတာပฏิဖို့မဖြစ်သေးတော့မရသေးတော့ပြဘာတာဆိုရင်ဒုက္ခမှုရှိနေသလား။အန်ဖြစ်နေကြလားဆိုတော့ဖြစ်မဖြစ်ရမယ်မဖြစ်မဖြစ်မတည်ရပဲကိုယ်မှမဖြစ်ဘူးဆိုရင်ကိုယ်မှ positive thinking ဖြစ်နေတော့ဓမ္မတည်ခြင်းကြီးဥဒိစ္စကုက္ကစဖြစ်နေတလားဖြစ်ပူတာဆိုတာသိရမယ်တကယ်လို့ဌိနမိတ္တဘုရားဌိနမိတ္တဒီချိန်မှာအဲ့ချင်းတယ်အယံကိုအဲ့ချင်းတယ်ဆိုရင်လည်းဟောဝိရိယမရှိတော့ဘူးနော်အဲ့ချင်းတယ်ဒီဘက်ဖြစ်ချင်းတယ်ဒီတရားကိုဟောလိုချင်တယ်လို့မလိုချင်တယ်လို့ဘုမအန်တိုင်းမင်းမဖြစ်နေတယ်ဆိုရင်အောက်မှာကိုယ်မှာမီဒီဘရိုဗေးရှင်းတောင်းနေပြီတရားတင်မလို့ချင်တာဝစိတ်အလိုပဲလိုက်တော့တယ်အေးပဲအချင်းတော့စိတ်ဖြစ်နေတာကဖြစ်မှန်းတရားမယ်မဖြစ်မဖြစ်မှန်းတရားမယ်ကိုယ်မှာဘာကြောင့်မဖြစ်တာလဲဆိုရင်ကိုယ်မှာယောနိယောမနတိကာရ positive thinking ရှိနေတော့ပြီးတော့ဩထစ္စကုက္ကစစိတ်ပြန်လွင်ဖြစ်နေတာမဖြစ်ဘူးလားနဲ့တကယ်တော့များကိုယ်မှာစိတ်ပြန်လွင်ဖြစ်နေတယ်ဆိုရင်ဖြစ်မှန်းတရားမယ်မဖြစ်ဘူးနောက်တစ်ပါးနဲ့ပူပန်မှုမရှိဘူးစိတ်ပြန်လွင်မရှိ wandering mind
imagine mind body inside ဒီဒါလည်းမဖြစ်ဘူးဆိုရင်မဖြစ်မှန်းသိရမယ်ဖြစ်မင်းဖြစ်မှန်းသိရမယ်ကိုယ်ဘာကြောင့်မဖြစ်တာလဲဆိုရင်ကိုယ်မှာယောနိတောမနတိကာရ positive thinking မနောနှလုံးသွင်းမှုရှိတော့ကိုယ်မှာဖြစ်နေကိုယ်မှာ negative thinking အယောနိတောမနတိကာရကိုယ်တဏ္ဍာမှာဖြစ်နေတော့နောက်ဆုံးဝိဇိကိစ္စာကယုံမှတဏ္ဍာဖြစ်တဲ့ဘုရားတရားတန်ခေါရှိဖို့ရှိပါမလားကုတုအကုတုငါလုံငါခံဟောဟောပါမလားငါဘာတိလာကတကယ်ကျိုးရှိရှိပါမလားဆိုတာအဲ့လိုမျိုးယုံမှတဏ္ဍာကိုယ်မှာဖြစ်လားမဖြစ်ဘူးလားကိုယ်ကမဖြစ်ဘူးဆိုရင်မဖြစ်မှန်းသိရမယ်ဘာကြောင့်ကိုယ်မဖြစ်တာလဲဆိုရင်ကိုယ်မှာယောနိတောမနတိကာရဆိုတဲ့မန္တောနှလုံးသွင်းမှုရှိနေလို့ဒီတရားတွေကိုဒီတရားတွေကိုမိမိတန်တမာလေရှုမရတယ်လို့ဘုရားတန်တမာလေရှုမပွားများလို့ရတယ်ဒီလိုမျိုးတစ်ချိန်လုံးရှုမပွားများလာပြီဩစေကဖြစ်လိုက်ပြက်လိုက်ပြီတော့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်စကန်တိုင်းမှာလေအတန်ကြီးနေရတယ်နေစာဒုက္ခအနတ္တကိုဖြစ်ခြင်းတိုင်းမဖြစ်ရဘူးအားလုံးကိုယ်ပါကြောင့်ဒီညရဏတရားငါးပါးမဖြစ်တာလေဆိုရင်ကိုရတယ်ဩလူပိလူလောကမှာနိဗ္ဗာန်လင်္ကာရှိစေပါစံတရားပြင်ရှိစေ90 90ကမ္မတိချောင်း90ရော90ရောများတယ်90 80 90ရောခက်ခဲသွားပြီဒီတော့ရတဲ့ချိန်မှာမြတ်စွာဘုရားတရားတော်ကိုယ်တန်တန်မှာပါစံတရားပြင်များလာအောင်ဟောကျူစာအထုံနေတယ်အဲဟာကိုကျူစာအထုံတာများလာဤဆိုရင်ဒီပြပြနေကိုမြင်လာမယ်ပြပြမြင်ဩငါကောငါကောင်ငါဥစ္စာငါပစ္စည်းငါခန္ဓာဆိုတဲ့ဇေလံမမြင်ပဲလေယုံနာနှစ်ပါးပဲမြင်တော့တယ်ယုံနာနှစ်ပါးမြင်လာပြီဆိုရင်ကိုယ်ဝိပဿနာဉာဏ်တွေအရှင်းမြင်လာပြီတပတ်ပေါလာပြီဆိုတော့နောက်ဆုံးတရားအထုံးရဲ့ခြင်းမှာကိုယ်ရဲ့ဆင်းရဲခြင်းဆင်းရဲဆင်းရဲခြင်းဆိုရင်ဒုက္ခမှုဖြစ်ခြင်းစေဒေါတာဖြစ်ခြင်းတိုင်းဖြစ်တော်မူနောက်ဆုံးวิปัสสนาญาณลั่นสิอริยมรรคลั่นสิตถาปฏิเมตตถาปฏิโพลั่นสิกว่าลั่นของกูนี่แหละพยาปยาราได้ไกลลายอันใดกว่าลั่นของกูนี่แหละสว่าอจุติยาตะเด็งกะเลยงัดตันตังงาตะแกยาสิบีဒီချိန်မှာဒီငင်းချမ်းမှုကတရားကပေးတဲ့ငင်းချမ်းမှုတကယ်ပါလားဆိုတာ experience ပฏิဝေဒတကယ်လက်တွေ့ဖြစ်သွားတယ်အဲ့လိုမျိုးဖြစ်တဲ့ချိန်မှာဩမြတ်စွာဘုရားတရားတော်တည်ငါတခဏငါတကယ်ရရှိပြီဒီတရားကိုဟိုရရှိဖို့အတွက်ကတော့ကိုကျူစာကိုအတွက်ပါပဲဒီခုနှစ်မိနစ်အတွင်းမှာတရားတော်ငါတကယ်လက်တွေ့ပဲတကယ်ငြင်းချမ်းပါလားဩလောဘဒေါသမောဟနဲ့ငါတဏ္ဍာမဖြစ်ဘူးဒီတရားတွေကိုပို့ပြီးတော့တွေ့တာတွေဝင်လာအောင်ပို့ပြီးတော့ကျူစာမယ်ဧတကာယောတကမာယောတရားအထောက်လို့အချိန်စီပါပြီပြီးကြမှာပြန်ပြီးတော့ဆက်လက်ကြိုးစားမယ်ဦးဇင်တို့ဗုဒ္ဓတာရဏံစဇံတေကတုတုံးကျင်ယူဆိုပြီးတော့ဒီမှာပဲအဆုံးတတ်မယ်ဒီနေ့အတွက်ဗုဒ္ဓဗုဒ္ဓသာသနာကိလေသာသိတိဗုဒ္ဓသာသနာသာသနာသိတိတတု
သာရဏဘုရဗုဒ္ဓားသာဂါရဏသာသာသစီတယာံဒိဋ္ဌဒိဋ္ဌုသာသာဝဓုသာဓုသာသဝာဓုဒီလိုတမားရဖျာဒီတင်ပါတယ်ဒီတင်ပါအလုံးကုန်လိုက်ပါအလုံးကုန်လိုက်ပါဓမ္မမိတ်ဆွေများစိတ်ချမ်းသာကိုယ်ချမ်းသာကြပါစေဖုန်ဖုန်နဲ့တူပါသာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ပါပါကနား